အားလုံးမင်္ဂလာပါ။ဖျားသခင်ကျေးဇူးတော်ကြောင့်ပေါ့နော်ကျမတို့လည်းဒီ connection cornerstone connection discussion ကိုပေါ့နော်ဒီအပတ်မှာပြန်ပြီးတော့တူတကွအဆွေးနွေးခွင့်ရတယ်ပေါ့နော်ပြီးခဲ့တဲ့ကတော့အကြောင်းအကြောင်းအကြောင်းကျမတို့တွေမတွေ့ဆုံကြည့်ခဲ့ကြဘူးဒါပေမဲ့လည်းပဲအခုချိန်မှာပြန်လည်ပြီးတော့တွေ့ဆုံခွင့်ရတယ်ပေါ့နော်ဆိုတော့ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီညနေမှာဆိုလို့ရှိရင်တော့ကျမတို့ဆွေးနွေးသွားမယ့်အကောင်းဆုံးရတော့ပေါ့နော် The Bible and You သမာကျမ်းစာနဲ့သင်ပေါ့နော်ရိုးရိုးရှင်းရှင်းလေးပြောရမယ်ဆိုလို့ရှိရင်ဆိုတော့ကောင်းဆုံးကိုကြည့်လိုက်ခြင်းအပြင်ဒီကနေ့ကျမတို့အဓိကဆွေးနွေးသွားမှာကတော့သမာကျမ်းစာဖြစ်တယ်ပြီးရဲ့အခါမှာသင်ကိုယ်တိုင်လည်းဖြစ်တယ်ပေါ့နော်ဆိုတော့သင်ကိုယ်တိုင်နဲ့သမာကျမ်းစာနဲ့ဘလောက်ယဉ်နီးပတ်သက်မှုကျွမ်းဝင်မှုရှိတယ်လေပေါ့နော်ဆိုတော့ဒီညနေမှာကျမတို့ဆွေးနွေးသွားမယ် live မှာကြည့်ရတဲ့သူတွေလည်းတမန်ကျမ်းစာနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အတွေ့အကြုံတွေဘလို့ရှိလဲတမန်ကျမ်းစာကိုယ့်ရဲ့ဘဝတတကိုဘလို့ပြောင်းလဲပြီးလဲတမန်ကျမ်းစာဟာကိုယ့်အတွက်ဘလို့မျိုးလဲဘလို့မျိုးအတိတ်ပဲဖွင့်ဆိုချက်မျိုးရှိလဲပေါ့နော်ဆိုတော့ဒီကိုလွတ်လွတ်လပ်လပ်ကျမတို့ကိုဝင်ငါလို့ရတယ် share လို့ရတယ်ပေါ့နော်ဆိုတော့ဒီညနေမှာဆိုလို့ရှိရင်ကျမတို့ရဲ့ဒီဆွေးနွေးသွားမယ်ပေါ့နော်အဓိကဒီရဲ့ချက်ကတော့ဗောနော်ဒီဖရာသခင်ရဲ့ပိညာတော်ဟာဆိုလို့ရှိရင်တန်ဖိုးရှိကြောင်းကျမတို့နားလည်ဖို့ပြီးတဲ့အခါမှာဆိုလို့ရှိရင်ဖရာသခင်ရဲ့ပိညာတော်ကိုလိုက်လျှောက်ခြင်းဟာဆိုလို့ရှိရင်အကျိုးကျေးဇူးရှိတယ်ဆိုတာကိုကျမတို့သိဖို့နောက်ပြီးတဲ့အခါမှာဆိုလို့ရှိရင်တမန်ကျမ်းစာကိုကျမတို့ကိုယ်တိုင်ဗောနော်ဖတ်ပြီးတော့နားလည်ဖို့ဗောနော်ကိုယ်တိုင်ကိုကြသိရှိနားလည်ဖို့ကျမတို့ရည်ရွယ်ရပေါ့နော်ဆိုတော့ဒီအကြောင်းအရာတွေအားလုံးကိုဆက်ပြီးတော့မသွားခင်မှာဆိုလို့ရှိရင်ကျမတို့ရဲ့ဆွေးနွေးခြင်းမှာတန်ရှင်တော်ဝိညာဉ်တော်အတူပါရှိဖို့ရဲ့အတွက်ကျမတို့ဒီဆရာရူပင်းနဲ့အတူဆုတောင်းဆက်ကပ်ကြပါစို့ဒါစတော့ကြရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်ဘာကိုရှိကြကြသာသမီးရဲ့နေ့တစ်ထိပ်တန်ရှင်တော်လှူရှာခွင့်ရရှိအတွက်ဘုရားကျေးဇူးနဲ့ဘုရားရှင်ကျေးရရောက်တိုင်းမင်းအခုတပန်ဘုရားရှင်နောက်ဘတ်တော်ကိုပြန်လဲဦးလိလခွေးဝင်ငါခွေးရရှိအတွက်လည်းဘုရားကျေးဇူးနဲ့ဘုရားရှင်တသမီးတို့အစီအစဉ်အစအလယ်အစဘုရားရှင်ဥဆောင်လမ်းပြပြပေးတနာတော်ဘုရားရှင်တော်ပို့ဆောင်တော်မူပါကျန်နာရတော်သူရောက်စီတိုက်ဖို့ရှင်လင်းစွာသဘောပေါက်နားလည်နိုင်ပြီးအသက်တာနဲ့တည်ဆောက်စရာလှုပ်ဆောင်စရာအကြောင်းခိနေဖို့ရန်ဘုရားရှင်မဆက်ကောင်းကြီးပေးတနာပါမိကြောင်းသက်ရှင်တော်မူသောတခင်ရှုခရစ်တော်မှာနမတော်မူပြုလျက်ဒုတိယကစ်တော်စကန်နံပါတ်ပါအာမင်အိုကေပါကျမတို့ကိုဆက်ကဆုတောင်းတာပေးတဲ့ကျောရူဘင်ကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဒီညနေမှာဆိုလို့ရှိရင်ပေါ့နော်ကျမတို့ရဲ့အဆွေးနှင်းချင်းကိုပေါ့နော်အဲ intro အနေနဲ့အရင်ဦးဆုံးပဲဆက်ပေးရမယ်ဆိုလို့ရှိရင်တော့အဓိကကတော့တမန်ကျမ်းစာဖြစ်တယ်ပေါ့နော်အခုခေတ်အချိန်ခါမှာဆိုလို့ရှိရင်တော့ကျမတို့တမန်ကျမ်းစာကိုပေါ်ပေါ်တည်တည်နဲ့ရနိုင်ပြီပေါ့နော်ပြီးတော့တချို့နေရာတွေမှာဆိုလို့ရှိရင်တမန်ကျမ်းစာအလကားဝေပြီးတာမျိုးတွေလည်းရှိရပါတော့။ခရင်ဘာသာနဲ့ဖြစ်ဖြစ်၊ချင်းဘာသာနဲ့ဖြစ်ဖြစ်၊မြန်မာဘာသာ၊အင်္ဂလိပ်ဘာသာနဲ့ဖြစ်ဖြစ်ပေါ့နော်။ကျမတို့အလကားရနိုင်တဲ့နေရာတွေလည်းရှိတယ်။အလကားဝေပေးနေတဲ့အဖွဲ့အစည်းတွေလည်းရှိနေပြီပေါ့နော်။ဆိုတော့အရင်တုန်းကလိုမျိုးတမန်ကျမ်းစာဆိုလို့ရှိရင်အရန်ကိုခက်ခက်ခက်ခဲနဲ့ဈေးကြီးပြီးမှပေါ့နော်။ရတဲ့အနေအထားမျိုးမဟုတ်တော့ပေါ့နော်။ကျမတို့လက်ထဲမှာဒီလိုမျိုးစာအုပ်လိုမျိုးနဲ့မကင်ချင်ဘူးဆိုလို့ရှိရင်လည်းကျမတို့ online မှာရှာဖတ်လို့ရတယ်ပေါ့နော်ဟိုကျမတို့လက်ထဲမှာဩတန်းစာအုပ်မပါသွားလို့ဆိုလို့ရှိရင်လည်း Google မှာရှာလိုက်တာနဲ့ကျမတို့ Bay version ကိုဖတ်မလဲပေါ့နော်ချက်ချင်းကျမတို့ဒီစာလုံးတစ်လုံးကိုဟို type လိုက်တာနဲ့ကိုလိုချင်တဲ့တန်းချက်အခန်းကြီးအခန်းငယ်အချက်ချင်းရှာလို့ရရပေါ့နော်ဆိုတော့ကျမတို့တချို့တွေဆိုလို့ရှိရင်တန်းစာအုပ်မယူသွားရတော့မကတော့တန်းချက်တွေပါအလွတ်ကျက်ဖို့အားနည်းလာတယ်ပေါ့နော်ဘာလို့ဆိုတော့ internet ရှိရုံနဲ့တို့လိုချင်တဲ့တန်းချက်ကိုတို့ရှာလို့ရရဆိုတော့ပေါ့နော်ပြောချင်တာကအခုချိန်မှာဆိုလို့ရှိရင်တမတန်းစာကကိုလောက်ွယ်ရရှိထားဖို့အလောက်ထိလွယ်ကူလာနေပြီပေါ့နော်ဆိုဒီလိုမျိုးလွယ်ကူလာနေပြီဖြစ်တဲ့အခါမှာဆိုလို့ရှိရင်တမတန်းစာရဲ့တန်ဖိုးကရော့သွားလာပေါ့နော်ဆိုတော့အခုချိန်မှာဆိုလို့ရှိရင်လည်းတမန်ကျမ်းစာကလည်းသူ့ရဲ့ဈေးနဲ့တူရှိတာပေါ့နော်စာရွက်အမျိုးအစားပုံမူတည်မလားပြီးတော့ version မျိုးအစားပုံမူတည်မလားသုံးတဲ့အဖုံးပုံမူတည်မလားစသဖြင့်ပေါ့နော်အမျိုးအစားလိုက်ဈေးတွေလည်းကွဲသွားတာလည်းရှိရပေါ့နော်ဒါပေမဲ့တကယ်တော့တမန်ကျမ်းစာကိုတန်ဖိုးသတ်မှတ်တာတော့ဒီဈေးတွေမဟုတ်ပဲねသင်ကိုယ်တိုင်ရဲ့အတွေ့အကြုံပေါ့နော်သင်ကိုယ်တိုင်နဲ့ဒီတမန်ကျမ်းစာဆိုလို့ရှိရင်အဲဘလောက်
ထိပေါ့နော်တင့်ရဲ့တမာကျန်းစာအုပ်ကိုတင်တံပိုးဖြတ်မလဲပေါ့နော်ဘာနဲ့တိုင်းတာပြီးတော့တင်တံပိုးဖြတ်မလဲပေါ့နော်ဆိုတော့ကျမယုံကြည်တယ်ပေါ့နော်လူတိုင်းလူတိုင်းမှာအာခရိယန်ဖြစ်လာပြီဆိုလို့ရှိရင်တော့တမာကျန်းစာလို့ဝယ်ထားရှိကြမှာပဲပေါ့နော်အထူးသဖြင့်ခရိယန်မေတ္တာစုတွေဆိုလို့ရှိရင်တို့တာသမီတွေနစ်ချင်းခံပြီးတဲ့အခါမှာမကျန်းစာအခမဲ့ရရှိရပေါ့နော်ဆိုတော့အဲ့ဒီအချိန်မှာဆိုလို့ရှိရင်တော့ပထမအဦးဆုံးအနေနဲ့ကျမတို့လက်တမတမကျန်းစာကိုပိုင်ချအုပ်ဖြစ်ရရှိတဲ့အချိန်ပေါ့နော်ဆိုတော့ treaty ဆိုလို့ရှိရင်တော့ဒီကျန်းစာအုပ်ကိုဆိုလို့ရှိရင်2010တုန်းကရရပေါ့နော်ဆိုတော့အခုအချိန်မှာဆိုလို့ရှိရင်12နှစ်ရှိပြီပေါ့နော်12နှစ်ရှိပြီစနစ်တွေမှာဒီကျန်းစာအုပ်တအုပ်တဲ့ကိုပဲအမြဲတမ်းတုံးပြီးတော့ဖတ်ဖြစ်ပေါ့နော်ဒီကျန်းစာထဲမှာပဲ treaty ရဲ့ဘယ်လိုပြောမလဲပြောရွှင်တဲ့အချိန်ဝန်းနေတဲ့အချိန်ရှိသမျှအခိုက်အတန့်တွေအကုန်လုံးပေါ့နော်ဒီကျန်းစာအုပ်ထဲမှာရှိတယ်ပေါ့နော်ဆိုတော့ဒီကျန်းစာအုပ်က Tracy အတွက်အလောက်တန်ဖိုးရှိတယ်ပေါ့နော်အမေဝယ်ပေးတော့ကတော့ဈေးဘယ်လောက်ရှိလဲတော့မမှီတော့ပေါ့နော်ဒါပေမဲ့လည်း Tracy ကိုယ်တိုင်ပေးလိုက်ရတဲ့တန်ဖိုးကတော့ဒီအမေပေးလိုက်ရတဲ့ဈေးထက်ပိုပြီးတော့တန်ဖိုးရှိတယ်ဆိုတာတော့သိကြတယ်ပေါ့နော်ပြီးတော့ဒီ Tracy ကျန်းစာကိုစပုံမှန်စဖတ်ဖြစ်ဖို့ဖြစ်လာရတဲ့အကြောင်းအင်းရလဲပေါ့နော်တကယ်လို့အဲ့လိုမျိုးကိုယ့်ရဲ့အိမ်မှာပဲကိုယ့်ကိုနေတယ်ဘာမှအဲ့လိုမျိုးကဲကဲကဲအတွေ့အကြုံမရှိဘူးဆိုတော့ရှင်တော့ဒီတမန်ကျန်းစာကိုဘယ်လိုပြောမလဲပုံမှန်မပြတ်မကွက်အဖတ်ဖြစ်ပေါ်တော့အဲနဲလိုက်မယ်ပေါ့နော်အဲ့လိုမျိုးဖြစ်နိုင်ခြင်းနဲ့နဲလိုက်မယ်ဒါမှမဟုတ်လဲ Tracy ခုနှစ်တန်းမှဆိုလို့ရှင်အိမ်နဲ့ခွဲပြီးတော့ပေါ့နော်အရန်ကုန်မှာသွားပြီးတော့နေရတဲ့အခြေအနေဖြစ်သွားတယ်ပေါ့နော်အဲဒါကလည်းပြောမယ်ဆိုလို့ရှင်သူ့ရဲ့တခြားအကြောင်းအရာတွေအများကြီးရှိရပေါ့နော်ဒါပေမဲ့အခြေအနေအရလို့ဖြစ်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အခါမှာဆိုလို့ရှင်စိတ်ထဲမှာကိုအတွက်ပေါ့နော်ကိုအင်းနီနာမမိသားစုဝင်တယောက်မှမရှိဘူးပေါ့နော်ကိုတယောက်တည်းပဲပေါ့နော်ကိုတယောက်တည်းပဲကိုသူကိုတအဲလူမျိုးနေရတဲ့အခါကျတော့ပေါ့နော် Tracy အတွက်အဲခွန်အားပေးဖို့တိုင်ပင်ပေါ်တိုင်ပင်ဖက်ကတီတမချန်းစာအုပ်တအုပ်ပဲရှိရပေါ့နော်ဆိုတော့ခရစ်တော်ဖရာသခင်အဲက Tracy အတွက်အကောင်းဆုံးတငယ်ချင်းအကောင်းဆုံးအုပ်ထိန်သူဖြစ်ခဲ့တဲ့အမဲအဲသူတို့ကိုဘယ်လိုပြောမလဲမမြင်ရဘူးလေနော်မမြင်ရဘူး gain တွေ့လို့မရဘူးဖတ်လို့မရဘူးဒါပေမဲ့ကိုနဲ့အနီးဆုံးကိုကင်တွေ့လို့ရတယ်တွေ့လို့ရတယ်အကိုဘယ်လိုပြောမလဲကိုကိုခွန်အားပေးလို့ရတယ်ဆိုတာကဒီကျန်းစာအုပ်တစ်ခုပဲရှိရပေါ့နော်ဆိုတော့တမချန်းစာအုပ်က Tracy ဘွားတတာထဲမှာအလောက်အရေးကြီးရပေါ့နော်ဆိုတော့ဒီကျန်းစာအုပ်ကိုအမြဲတမ်းပြန်ဖွင့်ပြီးတော့ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်အော်ငါဒီအချိန်တုန်းကအဲ့ဒီအကြောင်းအရာကိုဖတ်ခဲ့တော့ငါအဲ့လိုမျိုးခံစားခဲ့ရပေါ့နော်အော်နောက်ပြီးကိုပြန်ကြည့်တဲ့အခါမှာဆိုအော်ငါဒီအကြောင်းအရာကိုဖတ်ရှုခဲ့တော့ငါအဲ့လိုအဖြစ်အပျက်တွေကြုံတွေ့ခဲ့ရတာအငါဒါဖတ်တော့ပေါ့နော်ငါဘလောက်ထိမျက်ရည်ကြိုက်ခဲ့ရတာပေါ့နော်ဆိုပြီးတော့ဒီကိုမြင်သားထားတဲ့အရာတွေ highlight လုပ်ထားတဲ့အရာတွေကိုပြန်ကြည့်ခြင်းအားဖြင့်ပေါ့နော်ဘလောက်ထိတောင်မှဒီတမကျန်းစာဟာဆိုလို့ရှိရင်ကိုနဲ့အတူခရီးသွားခဲ့လဲဆိုတာကိုပြန်ပြီးတော့အမှတ်ရစေတယ်ပေါ့နော်ဆိုတော့ဒီတမကျန်းစာတအုပ်ထဲမှာတအမှတ်ရတွေအများကြီးရှိတယ်ကောင်းကြီးမင်္ဂလာတွေလည်းအများကြီးရှိတယ်ပေါ့နော်ဆိုတော့ဒါက Tracy တွက်အမတမကိုဒီလိုမျိုးတံပိုးရှိတဲ့တမကျန်းစာအုပ်တအုပ်ဖြစ်တယ်ပေါ့နော်ဆိုတော့ Tracy လိုမျိုးပဲတခြားသူတွေမှာလည်းဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့တမကျန်းစာနဲ့ relationship ရှိကြမှာပဲပေါ့နော်ဆိုတော့သင်တဲ့တမကျန်းစာကဘယ်လိုမျိုးရင်းနှီးကျွမ်းဝင်မှုရှိလဲတမကျန်းစာဟာစာအုပ်တအုပ်ပါပဲအဲ့ထက်ပိုမလားပေါ့နော်သင်အတွက်နောက်ပြီးတော့ဒီညနေမှာဆိုလို့ရှိရင်လည်းတမကျန်းစာကိုပေါ့နော်ကျွန်တော်တို့ဒီဘုရားသခင်ရဲ့နှုတ်ကပတ်တော်ပြီးတော့ဘုရားသခင်ရဲ့ပင်ရတော်နဲ့နိုင်ရှင်ပြီးတော့ကျမတို့တွဲမြင်သွားဖို့ရဲ့အတွက်ဒီအစမှာကလေးကကျမတို့ပြောထားခြင်းနဲ့ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျမတို့နောက်ပိုင်းမှာလဲဆွေးနွေးသွားမယ်ပေါ့နော်။တမကျန်းစာထဲမှာဆိုလို့ရှိရင်တော့ဘုရားသခင်ရဲ့တချို့လူတွေကပြောကြတာပေါ့နော်။ဘုရားသခင်ရဲ့ပင်ရတော်မလိုတော့ဘူးပေါ့နော်။ဒါပေမဲ့လဲဘုရားသခင်နဲ့တမကျန်းစာခွဲလို့မရသလိုပင်ရတော်အားဆိုလို့ရှိရင်လဲတမကျန်းစာနဲ့ခွဲလို့မရဘူးပေါ့နော်ကျမတို့တမိုင်းမှာဆိုလို့ရှိရင်လည်းဒီတမကျန်းစာကိုဖြောက်ဖြက်ဖို့လူတွေစူးစမ်းခဲ့တယ်တစ်ချိန်တည်းမှာပဲတမကျန်းစာကိုဖြောက်ဖြက်တဲ့အခါမှာပညတ်တော်ကိုလည်းသူတို့ပြောင်းလဲဖို့စူးစမ်းခဲ့တယ်ပေါ့နော်ဆိုတော့တမကျန်းစာကိုဖြောက်ဖြက်လို့မရတယ်လို့ပညတ်တော်ကိုလည်းဖြောက်ဖြက်လို့မရဘူးပေါ့နော်ဆိုတော့ဒီညနေမှာဆိုလို့ရှိရင်ကျမတို့တမကျန်းစာတစ်ခုထက်ပေါ့နော်ဒီတမကျန်းစာထဲမှာပါရှိတဲ့ပညတ်တော်တွေလည်းဘလောက်အရေးကြီးကြောင်းဘလောက်လိုက်နာဖို့ရန်အတွက်အရေးကြီးကြောင်းပေါ့နော်ဆိုတော့ကိုဒီညနေမှာကျမတို့ကကနနာတစ်ချဲဝင်လေ့လာသွားမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီညနေမှာဆိုလို့ရှိရင်လည်း live ကိုကြည့်ရတဲ့သူတွေချက်မှာ
အရင်တော့ငါပေါ့နော်အမရှင်းတဲ့အရာတွေနားမလည်ခဲ့တဲ့အရာတွေရှိမယ်ဆိုလို့ရှိရင်လည်းဒီ live ကိုနားထောင်ခြင်းအားဖြင့်နားလည်သွားဖို့ရန်အတွက်မျှော်လင့်တယ်ပြီးတဲ့အခါမှာဆိုလို့ရှိရင်လည်းကိုဝิญဉ်ခွန်အားရသွားတဲ့အရာဖြစ်ဖြစ်ပြီးတော့ကိုနဲ့ဒီတမကျန်းစာကြမှာဘယ်လိုမျိုးပုံပြင်တွေအကြောင်းအရာတွေရှိခဲ့လဲဆိုတာတွေကိုလည်းတို့ကို comment ကနေညွှန်ပေးနိုင်ပါတယ်ပေါ့နော်ကဲပါအခုချိန်မှာဆိုလို့ရှိရင်တော့ကျမတို့ရဲ့ဒီကောင်းစိန်နဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့ရန်အတွက်ပေါ့နော်ဒီတမချန်းစာနဲ့ပတ်သက်တဲ့နောက်ခံ background ကိုပေါ့နော်ဆရာမမိုးရနေပြီးတော့ဆက်လက်ပြီးတော့ဆွေးနွေးပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးများတင်တယ်ဆွေးနွေးခြင်းကိုမစခင်မှာကျမအနေနဲ့ကျန်းပိုက်လေးတစ်ပိုက်ကိုဖတ်ပြခြင်းနဲ့ဒီမှာရှိရညီကိုမောင်မအနေနဲ့ကျန်းစာရှိမယ်ဆိုရင်လိုက်ပြီးတော့ဖတ်နိုင်တယ်ပြီးတော့ online မှာချစ်ရှင်ရဲ့ညီကိုမမနဲ့စန်းစာတင်တဲ့သူရှိရယ်ဆိုရင်လိုက်ဖွင့်ပြီးတော့ဒီမှာနဲ့သူဖတ်နိုင်တော့ဘောနော်ပမာတွေ့ရလဲဆိုလို့ရှင်ယောမခန်းကြီး15အငယ်4ငါတို့ဒီစန်းစာ၌ပါတော့သီးခန့်ခြင်းတတခြင်းအကြောင်းများကိုအမိပြု၍မျော်လျက်တော့အခွင့်ရှိစေခြင်းကကျန်းစာ၌အထက်ကရေးထားသမျှသည်ငါတို့ကိုဆုံးမဩဝါဒပေး၍ရေးထားသည်ဆိုပြတော့မနော်ပေါ်လူပြောထားတယ်ပေါ်လူအနေနဲ့ကတော့ဒါယောမအသင်းတော်မှာရှိရဲ့ခရိယန်တွေကိုသူဒီတမန်ကျန်းစာနဲ့ပတ်သက်ပြီးတော့သူရေးသားဖော်ပြထားတာဖြစ်တယ်ဆိုတော့တမန်ကျန်းစာကဒီကျန်းစာကပေါ်လူခေတ်ခါမှာပြောတဲ့ဒီတမန်ကျန်းစာကကျွန်တော်တို့အခုလက်ရှိအချိန်ခါမှာဆိုရင်ကျွန်တော်တို့ဒီဓမ္မဟောင်းကျမ်းလို့ခေါ်တဲ့ကျမ်းပေါ့နော်အဲ့ဒါကိုဆိုလိုခြင်းဖြစ်တာပေါ့နော်ဓမ္မတိကျမ်းကသူတို့ခေတ်ခါမှာမရှိသေးဘူးလေနော်ဆိုတော့ဓမ္မဟောင်းကျမ်းပေါ့နော်ကျမတို့နားကျမတို့ခေတ်ခါကျတော့ဓမ္မဟောင်းကျမ်းလို့ခေါ်တာပေါ့နော်ဒီကျမ်းစာကအဲ့ဒီဓမ္မဟောင်းခေတ်ခါမှာရှိတဲ့သူတွေအတွက်ပဲမဟုတ်ဘူးပေါ်လူအနေနဲ့ပြောပြထားတယ်ပေါ်လူချိန်ခါမှာရှိတဲ့ယုံကြည်သူခရိယန်သားသမီးအားလုံးအတွက်တော့လည်းအခုကျမတို့လက်ရှိအသက်ရှင်နေထိုင်နေတဲ့ယုံကြည်သူသားသမီးအားလုံးအတွက်တော့လည်းဒီတမန်ကျမ်းစာကအကျုံးဝင်ခြင်းဖြစ်တယ်။ကျမတို့အနေနဲ့ဒီတမန်ကျမ်းစာကိုလက်ဆရာခမိုင်းလက်ထောင်ထားပြောချင်တယ်။ဟုတ်ကဲ့။ဆိုတော့ဒီနေ့ဒီခက်မှာခရိယန်အများစုကဓမ္မတိကျမ်းကိုပဲအားကိုးလာကြတယ်ဓမ္မတိကိုပဲကျမ်းစာလိုလိုယုံကြည်လာတယ်ဓမ္မဟောင်းကိုပယ်ခြင်းတယ်ဆိုတော့ခရစ်တော်နဲ့တမန်တော်တွေအားလုံးကဒီဓမ္မဟောင်းကျမ်းကိုပဲသုံးတယ်ဆိုတော့ကျွန်တော်တို့စကြထဲမှာတော့ကွဲပြားမှုရှိနေပြီဆိုတာတွေ့ရတယ်ဆိုလိုတဲ့သဘောကပဲကျမ်းစာမှာမှဓမ္မဟောင်းမလိုတော့ဘူးလို့မရေထားဘူးပြီးတော့သူတို့ကကျမ်းစာဓမ္မတိလည်းမရှိဘူးသူတို့ထိုကျမ်းစာရှိသမျှဒီဘုရားသခင်မှုတွင်တော်မူတယ်လို့ပေါ်လို့ရေးထားတာကအထူးသဖြင့်သူတို့လက်ထက်မှာရှိနေတဲ့ကျမ်းစာအခုခက်ပြောရင်ဓမ္မဟောင်းကျမ်း39ဆောင်းကိုသာလေပြောနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကျမ်းစာလို့ပြောလိုက်တာနဲ့သူတို့ရဲ့အာယုံထဲမှာရှိတာကကပ္ပဦးကျမ်းကညီမလခိရှိတယ်ဆိုတော့ဒါဆိုတော့ကျွန်တော်တို့ဒီကနေ့အဲ့ဒါကိုပယ်ချင်တဲ့လူဒါမှမဟုတ်အသင်းတော်ဒါမှမဟုတ်ရဲ့အဖွဲအစီတစ်ခုခုသူတို့ရဲ့တွင်တင်ချက်ဟာဖယားသခင်ရဲ့နှုတ်ကပတ်တော်ကနေကျွန်တော်တို့ကိုဝေးကွာစေတဲ့အရာဖြစ်တယ်လို့ကျွန်တော်တတိချမှတ်မှတ်ယူလို့ရတယ်။အဲကြောင့်တခါလေကျွန်တော်စကားပြောပြီးဆိုတော့အဲဓမ္မတိထဲမှာရှိမှပဲယုံတာမျိုးဓမ္မဟောင်းထဲမှာဆိုမယုံတာမျိုးရှိတတ်တယ်။စာတန်ရဲ့လက်ကွက်ဖြစ်တယ်လို့ကျွန်တော်တို့အတိအကျပြောလို့ရပါတယ်။ကျေးဇူးတင်တယ်။ဟုတ်ကဲ့။ဆိုတော့ဒီမှာဒီဂျမ်ဘိုက်ကိုဖတ်เชียร์พี่จมารุเนเน่แล้วเป้ติติชะชาน้าเล่นไหนเลยเนาะจ้นสาไนปาตัวจ้นสาสรอกปอลุเฉิงคามาโหดีคุณน่ะပြောตะโลเว้ยดีกระบาอุจันเนี่ยมาลัคคิจันยีตาได้กาลอตอตวินมาชื่อไอ้หลูฤตั่วเป็นไม่ห่อวูปอลุเฉิงคามาชื่อไอ้หลูฤตั่วก็พี่รอจมารุเล่ชื่ออัตเทศินเนถ่ายเนี่ยหลูฤตั่วก็ดีจ้นสากาจมารุကိုบาริปี้နိုင်มั้ยဒီတမကျန်းစာကိုဖတ်ချင်တယ်ဒီကျမတို့ပေါ်လူကသူအမှားရောမတင်းတော့မှာအ
So ဒီကျန်းစာထဲမှာဒီကျမတို့ကိုဆုံးမဩဝါဒတွေတော့ကျန်းစာထဲမှာဘယ်အရာပဲမဆိုသိချင်တယ်ဆိုရင်လို့ရှင်ကျမတို့အခုချိန်မှာဆိုကျန်းစာဖွင့်ကြည့်လိုက်ကျန်းစာထဲမှာအကုန်လုံးပါတယ်။ဘာအကြောင်းအရာသိချင်လဲတမိုင်းအကြောင်းသိချင်လားဘာလူငယ်တွေနေနဲ့အချစ်အကြောင်းသိချင်လားအကုန်လုံးကတမိုင်းကျန်းစာထဲမှာရေးသားထားပြီးသားပဲ။အဲဒါကြောင့်ခရစ်တော်နော်တမတိကျမခရစ်တော်လာပြီးတော့မှအသိခံသားတယ်တမတိကာလလို့ပေါ့နော်ကျမတို့အခုလက်ရှိဆိုနားလဲတာတမတိခရစ်တော်လာပြီးအသေးခံချက်ကျမတို့ကိုလွတ်မြောက်စေတာကကျမတို့ကိုဒီဟိုတချို့ကတော့ပြောကြတာပေါ့နော်ဒီခရစ်တော်လာအသေးခံတာကပြည့်ညတ်တရားတွေမလို့အတော်ဘူးကျမဒီလိုမျိုးတွေပြောကြတာပေါ့နော်ဒါပေမဲ့ဒီအရာကိုဆိုလို့ချင်းမဟုတ်ဘူးဆိုတာကျမတို့ပြီးလို့ရှိရင်ဆက်ပြီးတော့ဆွေးနွေးသွားမယ်တမကျမ်းစာဒီခုနဆရာခံပွားပြောသလိုပဲဒီအဲ့ဆိုဒီတမဟောင်းကျမ်းကမလို့တော့ဘူးတမဟောင်းကျမ်းမှာပြီးသွားပြီဆိုတော့ဖြစ်ပြက်သွားပြီပြီးသွားပြီဆိုတော့ဒီကျမ်းစာကိုကျမတို့ပယ်ဖို့မဟုတ်ဘူးဒီကျမ်းစာကခက်ဆက်ဆက်ဘလို့ပဲပြောင်းလဲနေပါစေဘလို့ပဲနှစ်ပေါင်းကြာရှည်နေပါစေဒီတမကျမ်းစာထဲမှာရှိရဖျားသခင်ရဲ့နှုတ်ကပတ်တရားတော်ကမပြောင်းလဲသွားဘူးသူ့ရဲ့အမှန်တရားကလည်းဘယ်တော့မှမပြောင်းလဲဘူးအဲ့ထက်မှကျမတို့ကိုပေးပတ်ရှုလည်လာမယ်ယုံကြည်သူသားသမီးတွေကိုပေးမဲ့ဒီအသိပညာနော်ပညာပညာတွေကလည်းပြောင်းလဲမှုမရှိဘူးတမာကျန်းစာထဲမှာရေးသားထားတဲ့သမိုင်းတွေကလည်းပြောင်းလဲမှုမရှိဘူးတမာကျန်းစာကကျမတို့ယုံကြည်သူတွေအတွက်တကယ်ကြီးမားတဲ့ခွန်အားမျှော်လင့်ခြင်းကိုပေးစီတဲ့အရာပဲဖြစ်တယ်အဲ့ဒါဆိုကျမတို့အနေနဲ့ခုနကလည်းဆက်မက်ထရစ်စီလည်းတက်တည်ခံပါပြီနော်တမာကျန်းစာကိုဖတ်ချင်အပ်တဲ့ကျမတို့အတွက်ကမျှော်လင့်ခြင်းဖြစ်စီငြိမ်သက်ခြင်းကိုလည်းရစီအဲ့ဒါကျွန်မအနေနဲ့ဖျားနာနေတဲ့ကာလအတော်တွင်းမှာဆိုရင်ဟိုဘယ်အရာကပဲကိုယ့်ကိုနှစ်သိမ့်မှုပေးနိုင်လဲဆိုတော့ကိုယ်ဖတ်ထားခဲ့တဲ့တမန်ကျမ်းစာတွေကပဲကိုယ်စစ်မှန်သောငြိမ်သက်ခြင်းပေးနိုင်တယ်ဆိုတာကိုကျွန်မအနေနဲ့နားလဲကျွန်မတကယ်ကဲဆိုရင်တချို့တစ်ခါလေကျရင်ကျမ်းစာတအုပ်တအုပ်ပြီးဖို့ဆိုတာအယမ်းကြတယ်ဘယ်နှစ်မှအဲ့လိုမျိုးပြီးတတ်တယ်ပေါ့နော်ကျွန်မတခေါက်ဖြားတာဆိုလို့ရှိရင်2019ရာတကယ်တအားဖြားတဲ့ချိန်မှာဆိုဖြားတော့အဲ့ရထဲမှာပဲနေရတာဘောနအဲ့ရထဲမှာပဲနေပြီးလူကခန္ဓာစိတ်အကုန်လုံးမောပန်းပြီးဆိုလို့စိတ်ကတည်ငြိမ်ဖို့ဆိုတာအရင်ခက်တယ်ဒါပေမဲ့အဲ့ချိန်မှာကျွန်မကစံစာကိုကျွန်မဖတ်လိုက်တာဘောနတမစံစာဆက်ဖတ်လိုက်တာတအုပ်လုံးပြီးဘူးကအချိန်6လတာမဟုတ်ကြောင်း9လကျော်ကျော်နဲ့ကျွန်မတမစံစာတအုပ်လုံးပြီးအောင်ဖတ်နိုင်ခဲ့တယ်ဘာဖြစ်လို့ဆိုဖတ်လေအရှိန်ကမတတ်နိုင်လေပဲပေါ့နော်ဘာဖြစ်လို့လဲဆိုကိုဖတ်ပြီးကိုရက်လိုက်ပြီးဆိုလို့ရှိရင်ကိုတခြားသောအပြင်ကစိုးရိမ်ပူပန်မှုတွေတခြားသောအပြင်ကအတွေးဒီလိုမျိုးအရာတွေကကိုလာပြီးစိုးမိုးတယ်အဲ့ချိန်မှာအကောင်းနဲ့အဆိုးကကိုထဲမှာတိုက်လိုက်နေတဲ့တိုက်လန်နေတဲ့ကာလမျိုးဖြစ်တဲ့ချိန်မှာဆိုဒီနှုတ်ကပတ်တရားတော်ကပဲကျမတို့ကိုစမန်တော့ညင်သက်ချုံပြီးအကြတိမှာရှင့်ညီကိုမမတွေကိုကျမအားပေးခြင်းနဲ့ပေါ်လူလည်းပဲဒီမှာယောမအသိတော်မှာရှိရခရစ်ရဲ့နေသူအားပေးထားတယ်။တမကျန်းစာကိုဖတ်ပါ။ဖတ်ခြင်းအပြင်သီးခံစရာကျမတို့အခုချိန်ခါမှာလူအနေနဲ့ကြီးလိုက်မယ်ဆိုမသီးခံနိုင်စရာတွေဖြစ်ပေမဲ့တမကျန်းစာကိုဖတ်ခြင်းအပြင်ကျမတို့အတွက်အယယအားလုံးကသီးခံခြင်းစရာတွေဖြစ်လာလိမ့်မယ်။တမကျန်းစာကျမတို့ကိုညင်သက်ချင်ပေးလိမ့်မယ်။အကြကျမဆေးရုံပေါ်မှာကတိမမလဲပြီးနေခဲ့ရတဲ့အချိန်မှာကျမကတကယ်ညီသက်ချင်းပေးခဲ့တဲ့အရာတမကျန်းစာကိုဖတ်ရှုလည်လာထားခဲ့တဲ့မှတ်ထားခဲ့တဲ့တမကျန်းစာကလည်းကိုကိုညီသက်ချင်းပေးနိုင်တယ်အဲ့ဒါဒီမှာရှင်းညီကမှမရလို့အခုချိန်မှာတင်းရဲ့ကျန်းစာဒီပမာထားထားလဲအထူးသဖြင့်ကျမတို့နေကောင်းတဲ့ချိန်ပြန်အခုကျမပြန်ပြီးနေကောင်းတဲ့ချိန်အခုအရင်အလုပ်များတဲ့အချိန်ကျကျန်းစာဖတ်ဖို့တော့မှအချိန်ကအရင်နေသွားတယ်အကြောက်တခါလေကြရင်ကျမတို့ဘဝမှာဒုက္ခဆင်းရဲတွေဖြားနာမှုတွေအဲ့ရပေါ်မှာလင်းနေရဒီအရာတွေဖြစ်လာတာဘာဖြစ်လဲတခါလေကျမတို့ကိုတမန်ကျမ်းစာနဲ့ဘုရားသခင်ကပြန်ဆွဲချင်တာလေကျမတို့ကိုဒီအခွင့်အရေးပေးနေတာလေဖြစ်နိုင်တယ်တခါလေလောကီအရာတွေနဲ့ပဲရှောက်ရှက်ခတ်နေတဲ့အချိန်မှာကျမတို့တမန်ကျမ်းစာကိုမိလျော့တက်ကြဖတ်ဖို့အတွက်တကယ်တမ်းဖြားနာပြီးဆိုလို့ရှိရင်ကျမတို့ကိုခွန်အားပေးမှာဒီတမန်ကျမ်းစာပဲပေါ့နော်အားသာဒီမှာရှင်းညီကိုမှန်မှန်မေးချင်တယ်တဲ့ကျစားအောင်တင်အခုချိန်မှာပြန်ထားလဲတင်ကိုမေးမယ်ဆိုလို့ရှင်တင်နောက်ဆုံးကျန်းစာဖတ်ခဲ့တဲ့အချိန်ကဘယ်အချိန်လဲလို့မေးမယ်ဆိုရင်ဘယ်နှစ်ဘယ်ရက်ဖြစ်မလဲဒီမှာရှိရဲ့အာဆရာရူပီကိုမေးချင်တယ်ဆရာရူပီရဲ့အကြိုက်ဆုံးကျမ်းပိုင်းနဲ့အခုချိန်မှာဆရာရူပီဖတ်နေတဲ့
စန်းစာအုပ်တရရောက်ကလာပြီးတောင်းဝင်မယ်ဆိုဘယ်လောက်နဲ့တင်ရောက်လဲဘယ်နှအုပ်လောက်အခုလက်ထက်မှာစန်းစာဘယ်နှအုပ်ရှိလဲလောလောစန်းစာတအုပ်ပဲအရင်ကတော့စန်းစာနှအုပ်ရှိတယ်ပေါ့နော်ဒါပေမဲ့ဘယ်လိုအင်္ဂလိပ်စန်းစာကြောင့်ကိုကမဖတ်တတ်တော့လေကောကောနားမလဲအဲ့ဒါဆရာတယောက်လက်ဆောင်ပေးလိုက်ကိုချစ်ညစ်တဲ့ဆရာတယောက်ပေးလိုက်တယ်ကျောင်းဆရာမပြောနဲ့ဟိုပြောတာတည်းကျွန်တော်တော့မရောက်ဘူးတော့เนาะကျွန်တော်စင်တာတော့ကျန်စာတော့ပတ်သက်လာတော့ကျွန်တော်ပြေးလို့ရှိတယ်ဘသူပဲလို့လို့ကျွန်တော်ထောင်ထဲမှာကျွန်တော်အချက်တွေမှာတစ်ခါရောက်ဘူးလေအဲ့အချက်တွေမှာကျန်စာကိုဖတ်ချင်တယ်တဲ့အဲ့ကျွန်တော်ကျန်စာကိုကျွန်တော်ပြေးလိုက်ရယ်เนาะအမှတ်တက္ကကျွန်တော်ကြောက်ခမ်းမှတော့လောက်ကျွန်တော်တကယ်ကြီးကမင်းကျန်စာကိုငါလိုချင်တယ်မင်းကဒီကျန်စာကိုမင်းကပြေးမေးကောင်းကင်နိုင်ငံရောက်မယ်အဲ့ကျွန်တော်ချက်ချင်းပြေးရယ်ကျွန်တော်ချက်ချင်းပြေးရယ်เนาะကျွန်တော်အဲ့လိုပြေးဘူးတာရှိရယ်เนาะလို့သာဘုသူမဆိုကျန်စာလို့ချင်တဲ့လို့ချင်တဲ့သူတည်းကိုကျွန်တော်ကျန်စာကိုကျွန်တော်ပြည့်လက်ရှိတယ်ကျွန်တော်အပြည့်အစ်ပြန်ရှာတာပေါ့နော်ဒါကျွန်တော်ကျန်စာကိုအဟောင်းဆိုတာမရှိဘူးအပြည့်အစ်ပဲအခုလည်းပြည့်အပြည့်ပဲဟုတ်ကဲ့အစ်ဆိုတာမဖတ်လို့တင့်နေတာအခါမှမလန်လို့တင့်နေတာအဲ့ဒါဆိုစာအဲ့ဒါတခါရှိဝေရောနော်တကယ်ကျွန်တော်ကျန်စာဥတော်တော့ကျွန်တော်ဘယ်သူမှမပင်ဘာဖြစ်ကျွန်တော်မတ်တတ်ထားရယ်နော်ကျွန်တော်ဒီတော့ကျွန်တော်ပုံမှန်ဖတ်နေတဲ့ကျန်စာကျွန်တော်မတ်တတ်ထားကျန်စာဥစီပါဒါပေမဲ့တရက်မှကျွန်တော်ကျော်ဆရာတောက်အဲ့တွက်လဲတာအမှကျန်ခဲ့တာကျော်ပြက်ရှာဘလို့မပြက်ရှာမရတော့အဲ့ကျန်စာတော့ကျွန်တော်တကယ်နဲ့မြို့တော့ပါနော်ကျွန်တော်အများဆုံးဖတ်ခဲ့တဲ့ကျန်စာဥစီဟုတ်ကဲ့ကျေးဇူးများတင်တယ်ဆိုတော့ဟုတ်တယ်အခုခေတ်ခုနအချိန်ခါမှာတော့စန်းစာအုပ်တွေအရင်များနေတဲ့ခါကျဘယ်အုပ်တွေဖတ်ရမလဲမသိတော့ဘူးပေါ့နော်ဆိုတော့အဲဒါကြောင့်ဘယ်အုပ်မှမဖတ်ပင်နဲ့ထားရကြတာပေါ့နော်ဆိုတော့များလုံးလုံးပေါ့နော်ဆိုတော့ကျမတို့အနေနဲ့အချိန်ရှိတော့မှစန်းစာဖတ်ပါကျမတို့မှစန်းစာဖတ်ပါအဆင်ပြေသည်ဖြစ်စေစန်းစာဖတ်ပါလို့ဒီမှာပေါ်လူအနေနဲ့အားပေးထားတဲ့လူမျိုးပဲကျမလည်းဒီမှာရှင်းညီကောင်မတွေကိုအားပေးခြင်းနဲ့စန်းစာဖတ်ပါကျမအပါဝင်ပေါ့နော်အကုကုကုလည်းအပင်းနဲ့ဒီမှာရှင်ညီကမမတွေကိုအပေးခြင်းနဲ့ဒီကျန်းစာကပဲကျမတို့ဒီကျန်းစာနဲ့ပဲကျမတို့စုံစမ်းခြင်းတွေကိုတွန်းလှန်နိုင်မှာဖြစ်တယ်ဒီကျန်းစာနဲ့ပဲကျမတို့ဆက်လက်ပြီးတော့တစ္ဆာရှိနိုင်မှာဖြစ်တယ်ပေါ့နော်ဆိုတော့ကျမတို့ရဲ့မျှော်လင့်ခြင်းဖြစ်တယ်အခုချိန်ခါမှာလူကျမတို့အရေရာခတ်တန်းကိုကြည့်မယ်ဆိုအကုန်လုံးကစိတ်ပျက်စရာတွေပဲတွေ့မယ်တချို့ဆိုဘဝကိုအရှုံးပေးပြီးတော့ကုကုကုတက်သေးသွားတာကြတာပေါ့နော်အဲ့ဒါကျမတို့ဒီမှာရှေ့ခရီးညီကမမယုံကြည်သူတွေနေねကျမတို့အတွက်မျှော်လင့်ခြင်းဟာဒီတမချန်းစာနှုတ်ကပတ်တော်ထဲမှာအကုန်လုံးရှိရယ်ဆိုတော့ဒီအရာကိုဆွဲကင်ထားဖို့ပေါ့နော်အဲ့ဒါချန်းစာကိုဖတ်ပါဆိုတော့ဒါအားပေးခြင်းနဲ့ဒီမှာပြပြခြင်းပါပေါ့နော်ဆိုတော့ဟုတ်ကဲ့ကျေးဇူးများတင်တယ်ကျမအပိုင်းရှိအောင်ရှင်းသွားပြီပေါ့နော်ဆိုတော့ဆရာမထရီစီကဒီ comment တွေကိုနည်းနည်းဖတ်ပြလာလို့ရပါတယ်။ Okay ဘာဒီညနေမှာ solution ပေါ့နော်။အာကြည့်နေသူတွေ20နီးပါးလောက်ရှိတယ်။ through happy sabbath နဲ့ note ဆက်ကြရပေါ့နော်။ပြီးတော့ amen လို့ပြောကြတယ်။ပြီးတဲ့ခါမှာကိုဆိုင်ဆိုင်ရတော့တမန်ကျမ်းစာကတံပိုးဖြတ်လို့မရပါဘူးပေါ့နော်။ဆိုတော့ okay ဟုတ်ပါတယ်။တမန်ကျမ်းစာကတံပိုးဖြတ်လို့မရဘူးဆိုတာပေါ့နော်။ကိုယ်တိုင်ဖတ်ရှုလေးလာပြီးတော့ကိုယ်တိုင်ကြုံတွေ့ခံစားဘူးတဲ့သူတွေဒါလေးပြောနိုင်လိမ့်မယ်ပေါ့နော်ဆိုတော့ဒီပေါ့နော်အာဆရာခံပွားရဲ့အကြောင်းအရာကိုမသွားခင်မှာဆိုလို့ရှိရင်ပေါ့နော်ဒီတမကျန်းစာဟာဆိုလို့ရှိရင်ဘယ်လိုပြောမလဲအင်္ဂလိပ်လိုဆိုလို့ရှိရင်ဒီဥပစာရင်းမှာသုံးထားတာက absolute power လို့သုံးထားရပေါ့နော်အာတဘောအာနာအပြည့်အဝရှိရပေါ့နော်ဒါပေမဲ့လည်းကျမတို့ဒီသမိုင်းမှာပြန်ကြည့်မယ်ဆိုလို့ရှိရင်အသိန်းတော်တစ်ခုကတော့ပေါ့နော်သူတို့ကဆိုလို့ရှိရင်ဒီမှာစဉ်းစားတဲ့သူတို့ကပို့ပြီးတော့အတကူအာနာအပြေဝရှိတယ်ဆိုပြီးတော့ခံထားတာရှိရပေါ့နော်ပြီးတော့သူတို့ကဆိုလို့ရှိရင်လည်းဒီဥပုံလေးကိုပြောင်းလဲဖို့စူးစမ်းခဲ့တယ်ပြီးတော့အသိန်းတော်ဟာဆိုလို့ရှိရင် absolute power ရှိတယ်အာနာရှိတယ်ဆိုပြီးတော့သူတို့အဲ့လိုမျိုးလည်းအကျွေးကြခဲ့ပေါ့နော်ပြီးတဲ့အခါမှာဆိုလို့ရှိရင်ခွင့်လွှတ်ခြင်းကိုပေါ့နော်ပတ်စံနဲ့ပေးဝယ်လို့ရတယ်ဆိုပြီးတော့သူတို့အဲ့လိုမျိုးအဲ့လိုစီကံတွေအဲ့လိုမျိုး principle တွေလည်းသူတို့ထုတ်ခဲ့တယ်ပေါ့နော်ပြီးတော့တမန်ကျမ်းစာဆိုလို့ရှိရင်လည်းဖတ်ရှုလေ့လာဖို့ရန်အတွက်အရန်ခက်ခဲရှုပ်ထွေတဲ့အရာတစ်ခုဖြစ်တယ်ဒါကြောင့်မလို့တမန်သူတွေနားမလည်နိုင်တဲ့အရာဖြစ်တဲ့အတွက်ပေါ့နော်သူတို့ကလူတိုင်းမှာတမန်ကျမ်းစာကိုဖတ်လို့မရအောင်သူတို့ကအဲ့လိုမျိုးလောက်ဆောင်ခဲ့ကြရဆိုတာတမိုင်းမှာကျမတို့လည်လာမယ်ဆိုလို့ရှိရင်ဒီလိုအချိန်ကာလ
တစ်ခုရှိခဲ့တယ်ဆိုတာကိုကျွန်တော်တို့သိရတယ်ပေါ့နော်နံပါတ်ဒီအကြောင်းအရာနဲ့အပတ်သက်ပြီးတော့ပေါ့နော်ဘယ်လိုပဲဖြစ်ခဲ့ဖြစ်ခဲ့ပါစေတမန်ကျမ်းစာဆိုလို့ရှိရင်တော့အမြဲတမ်းပဲအမှန်တရားကိုဖော်ပြနေတဲ့အရာဖြစ်တယ်သူတို့ပြောနေတဲ့အရာတွေကတမန်ကျမ်းစာထဲမှာရှိမရှိဆိုတာတမန်ကျမ်းစာကိုတကယ်ဖတ်ရှုလေ့လာတဲ့သူကတော့သိမှာပေါ့နော်ဆိုတော့ဒီအကြောင်းအရာပတ်သက်ပြီးတော့ပဲဖြစ်စေပေါ့နော်အာတင်လာနေရဆိုနေချက်မှာဆိုလို့ရှိရင်ဒါကမ္ဘာကနေပြီးတော့အာပို့ပြီးတော့အဖြစ်ဆက်ပြီးတော့ပြောသားဖို့ရှိနေလို့ယုံကြည်တယ်။ဟုတ်ကဲ့အာကျွန်တော်တို့ဒီ Reloser Live ကြည့်ရှုနေတဲ့လူတွေထဲမှာ NK Gaitan တော့မင်္ဂလာပါနော်။သူကတော့ Mongset Church Mongset အတင်းတော်ကနေရှမ်းပြည်နယ်ဒီမှာနိုင်ငံမှာရှေ့ရှမ်းပြည်နယ်မုံဆဲကနေနှုတ်သားကျွန်တော်တို့ဆက်လာတာဖြစ်ပါတယ်ကျွန်တော်တို့အဆင်ပြေမယ်ဆိုရင်ကျွန်တော်တို့ကြီးစုနေတဲ့နေရာလေးတွေကိုကျွန်တော်ရေးပေးပါတာဆိုရင်ကျွန်တော်တို့ဘယ်ဒေတာတွေကနေကြီးစုတယ်လဲဆိုတာကျွန်တော်တို့ပို့ပြီးတော့သိရမယ်ပေါ့เนาะဆိုတော့အဲ့ဒါလေးကလည်းကျွန်တော်တို့အတွက်ခွန်အားဗိုက်တာမင်လေးဖြစ်တာပေါ့เนาะဟုတ်ကဲ့ကျေးဇူးတင်တယ်ဒီလိုကြီးစုပြီးတော့အချိန်ယူပြီးကျွန်တော်တို့လည်းအတူနှုတ်ကပတ်တော်လေးလာတဲ့အတွက်ကြောင့်ဟုတ်ပြီကျွန်တော်ဒီကနေ့ပြန်ပြီးတော့မေးခွန်းတစ်ခုမေးချင်တာကကျွန်တော်တို့ခရိယန်ကိုဖြစ်စည်းသောသူဟာဘယ်သူဖြစ်မလဲမွတ်စလင်တွေဖြစ်မလားခရိယန်ကိုအဖြစ်စည်းဆုံးဗုဒ္ဓဘာသာတွေဖြစ်မလားခရိယန်ကိုအဖြစ်စည်းဆုံးသောသူတွေဘယ်သူတွေဖြစ်မလဲဥပမာကျမ်းစာကိုကြည့်တဲ့အခါမှာနှစ်သက်အခန်းကြီးနှစ်အငယ်ခွန်ကိုကျွန်တော်ဖတ်ပြချင်တယ်နှစ်သက်အခန်းကြီးနှစ်အငယ်ခွန်ပေါ့နော်ဆိုတော့ပေါလုကဘယ်လိုကြိုတင်ပြီးတော့ပါဖြစ်လာမလဲဆိုတာသူခက်ကလေးကသူပြောထားတဲ့အရာပေါ့เนาะကျွန်တော်ဖတ်ပြပါမယ်ဆိုတော့အဘေရုနည်းဟူကဝတ်ထားရရှိတော်သူအတ္တမအရာသည်ယခုပြည့်ပြုပြင်ဆဲရှိခုကလေးကပြုပြင်ဆဲရှိပြီအဲ့ဒီပုဂ္ဂိုလ်ကဝတ်ထားရရှိတော်သူအတ္တမအရာဆိုတော့လျှို့ဝှက်ပြီးတော့တိမ်ထားတဲ့အတ္တမဟုတ်ရင်ဒါသူဖြစ်လာမကောင်းတဲ့အရာဖြစ်လာမယ့်အရာlawlessness လို့အင်္ဂလိပ်လိုခေါ်ရဲဆိုတော့ပညာမဲ့တဲ့အကြောင်းအရာဖြစ်လာစေမဟာကအခုကလေးရှိနေပြီပြောချင်တာအခြေစတွေ့နေမြစ်စတွေ့နေပြီသို့တော်လည်းတဲ့စီတာတော်သူဒီပယ်ရှင်းခြင်းတို့မရောက်မီတိုင်အောင်စီတာအောင်စီတာလိမ့်မည်ပယ်ရှင်းခြင်းတို့ရောက်တော့ကထိုအတ္တမလူဒီချေရှားလိမ့်မည်ထိုအတ္တမလူကိုဘုရားသခင်ယေရှုသည်no threat ဝိညာဉ်တော်အဖင်ဖြစ်စီကြွလာတော်မူခြင်းရောင်ချီအဖင်ပယ်ရှားတော်မူလိမ့်မည်ယေရှုကြွလာတဲ့အချိန်မှာပဲပယ်ရှားမယ်လို့ပြောပါတယ်ဆိုတော့အဲ့ဒီအာဒမလူကပေါလုခက်ကလေးကစပြီးတော့စတွေ့နေပြီအမြင့်စတွေ့နေပြီပြီးတော့မကြခင်ပေါ်လာမယ်ပြီးတော့ဒီပုဂ္ဂိုလ်ရဲ့အခြေအနေကနောက်ဆုံးသောကာလအထိရှိမယ်ဆိုတော့တမန်တော်ရိခက်ကာလကလေးကနေအမြင့်တွေ့ပြီးတော့တမန်တော်ဒီနောက်ပိုင်းမှာသူတို့ကြီးစိုးလာတယ်။ခရိယန်တဲကပဲဖြစ်တယ်။ပြီးတော့နောက်ဆုံးသောကာလအထိသူတို့ရဲ့မူဝါဒရှိမယ်ဆိုတာတွေ့ရတယ်။အငယ်ကိုမှာထိုအာဓမလူဤလာခြင်းအကြောင်းမူကစာတန်ပြုပြင်သောအပြင်မူတာနဲ့ဆက်ဆိုင်သောထူးဆန်းသောတကုနမိတ်လက္ခဏာအံ့ဖွယ်သောအမှုမျိုးမျိုးနဲ့၎င်းပစ္စည်းချင်းတို့ရောက်သောသူတို့တွင်မတရားသောလည်းဖျားခြင်းအမျိုးမျိုးတို့နဲ့၎င်းလာလိမ့်မည်တဲ့။သူအကြောင်းမူကားသူတို့ဒီကဲတင်ခြင်းတို့ရောက်အပ်သောကတမတရား၌မွေလျော်သောစိတ်ကိုမခံယူကြတဲ့တမတရားမှာမမွေလျော်ပဲနဲ့သူတို့အသုံးပြုတဲ့အဆောင်အယောင်တွေသူတို့အသုံးပြုတဲ့ဌာပနာထားတဲ့တန့်ရှင်းသူတွေအယိုးတွေတော့အင်ဂျီတွေအဆောင်အုံတွေအဲ့ဒီအပေါ်ပါပဲအာယုံထားပြီးတော့ကျန်းစာပေါ်မှာအာယုံမထားဘူးဆိုတော့အရန်ဝတ်နေစရာတွေ့ရတယ်ဆိုတော့ကျွန်တော်တို့ခရိယန်ဒီ300စုလောက်ကလေးอ่ะเนาะပထမရာစုဒုတိယရာစုလောက်ကလေးอ่ะခရိယန်တွေဟာလမ်းစပြီးတော့လွဲစပြူလာတယ်ဗျเนาะတဖြည်းဖြည်းနဲ့လမ်းလွဲတယ်ဆိုတော့ခရိယန်အများစုကနောက်ပိုင်းမှာဒီ persecution လို့ခေါ်တဲ့ဒါငြင်းပါနှိပ်စက်ခြင်းလွန်ပြီးတဲ့နောက်မှာပို့ပြီးတော့ဒီလမ်းလွဲခြင်းကပို့ပြီးတော့ကြီးမားလာတယ်ဆိုတော့ဒီအတ္တမလူဆိုတာလည်းဒီညပန်းနေဆက်ချင်းလွန်ပြီးမှဖြစ်လာတဲ့အကြောင်းကျွန်တော်တိုင်လအခန်းကြီးခေါ်ငယ်25ကိုဖတ်မယ်ဆိုရင်တော့သူရဲ့အချိန်ကာလကိုပို့ပြီးတော့တိတိကျကျသိရတယ်ဗျเนาะဆိုတော့သူဟာဇဒုထမြောက်သားရဲ့ဂျူ3ချောင်း
ကျိုးပြီးတဲ့နောက်ပိုင်းမှာပေါ်ထွက်လာတဲ့ဂျုံငယ်လေးကနေဖြစ်လာတယ်ဆိုတာကျွန်တော်တွေ့ရတယ်။ဆိုတော့ဒါကဂျုံငယ်လေးဖြစ်တာနဲ့တင့်တင့်သုံးဆိုပြီးပေါ်လာတာတော့မဟုတ်ဘူး။တမိုင်းဆိုတာတော့တရက်ထဲနဲ့ဖြစ်လာတဲ့ရတော့မဟုတ်ဘူး။တဖြည်းဖြည်းနဲ့စိတ်ဝင်လာတာဖြစ်တယ်ဆိုတာတွေ့ရတယ်။အဲဒီတကြောင်တကားမှကျွန်တော်တို့ဓမ္မကျမ်းစာထဲမှာဖြစ်စေအရင်တုန်းကသွန်သင်မှုမှာဖြစ်စေလုံးဝကြာဘူးနာဝတောင်မရှိတဲ့ခရိယန်ထဲမှာယုံကြည်ခြင်းတွေဝင်လာတယ်ဗျ။ဥပမာအဖြစ်ပေတရုရဲ့ပုံဆိုပြီးတော့เนาะဒါဂျူပီတာရဲ့နတ်ယုတ်တုကိုဘုရားကျောင်းထဲမှာထားပြီးတော့เนาะပေတရုပါဆိုပြီးတော့အယူဝါဒမအောင်သွန်သင်လာတာမျိုးဖြစ်တယ်။ပြီးတော့အဲ့ဒီလိုသူတို့လှုပ်ချင်တာလှုပ်ချင်ရာဆိုင်နေတဲ့အတွက်ကြောင့်ဒါကိုမှန်တယ်မားတယ်လို့ဝေဖန်ပိုင်းခြားဖို့အတွက်မဖြစ်နိုင်အောင်သူတို့ဘယ်လိုလုပ်လဲဆိုတော့တမာကျမ်းစာဆိုတာငါတို့တာမန်လူတွေဖတ်လို့နားမလည်တဲ့အရာဖြစ်တယ်။ဒါကြောင့်မဖတ်တာကိုကောင်းတယ်ဆိုတော့ဩဝါဒကိုသူတို့ထည့်သွင်းထားပါတယ်။ဆိုတော့အရင်တစ်ချိန်လုံးကဆိုရင်ကျမ်းစာအုပ်ပိုင်ဆိုင်ထားတဲ့လူတွေဆိုတော့သူတို့ဒေတာဒီပေးရင်ပေးမယ်။ကျမ်းစာကိုဘာသာပြန်တယ်ဆိုရင်ဒေတာပေးရင်ပေးမယ်။သူတို့ဘာသာပြန်ထားတဲ့စာအုပ်တွေနဲ့ရှို့ပစ်တာမျိုးမီးရှို့ပစ်တာမျိုးလူရှေ့မှာပေါ့နော်မီးရှို့ပစ်တာမျိုးစသဖြင့်သူတို့လုပ်ရင်လုပ်မယ်။ဒါပေမဲ့တမာကျမ်းစာတော့ရှင်တန်နေစေဖြစ်တယ်ဝါနေစရာတိတ်ကောင်းတာတော့ဒီနေ့ဒီခက်မှာစာသာကအဲ့ဒီအနည်းလားတော့မသုံးတော့ဘူးကျန်းစာဆိုတော့ကျွန်တော်တို့ရဲ့လက်တကားမှာအမြဲတမ်းရှိတဲ့ပြဿနာကကျွန်တော်တို့မဖတ်တော့တဲ့ပြဿနာဖြစ်တယ်ဒီတော့ကျွန်တော်တို့အနေနဲ့တမာကျန်းစာတိတ်ဖတ်တဲ့အကြောင်းအရာတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တို့ဖယားသခင်ရဲ့ပိညာတော်ကိုပယ်ဖို့ကြိုးစားတဲ့အကြောင်းခုနကျန်းစာဖြစ်ရင်းတဲ့တစ်ချိန်တည်းမှာဘာဖြစ်လို့လဲဆိုတော့ဒီတစ်ခုကဘယ်လိုဆက်ဆံမှုရှိတယ်လဲဆိုတော့ဥပမာယုတ်တုစင်တုမကိုကွယ်ရယုတ်တုစင်တုကိုပြာချောင်းထဲမှာဝယူလာတဲ့အခါကျတော့ဒါကိုပြောပြရမဲ့လူတွေလိုအပ်လာလိုအပ်လာတဲ့အခါကျတော့ဘယ်ကနေပြောရမလဲဆိုတော့ကျန်းစာအဖြစ်သားပြောလို့ရတာဖြစ်တယ်ဟုတ်တယ်နော်ဒီဟာကကဲတင်ချင်းဆိုတာအခမဲ့ဖြစ်တယ်ဆိုတာဘာအဖြစ်သိရလဲဆိုတော့ကျန်းစာအဖြစ်သိရတယ်နော်ကဲတင်ချင်းဆိုတာယေပရဟိတ်စီတွားပြီးတော့တော့အခကြီးငွေပေးပြီးတော့အပြစ်တောင်းပန်ပြီးတော့အာဘတ်ဖြေမှာပဲအပြစ်ဖြေရမယ်ဆိုတာဓမ္မတိရဲ့တော်တင်ချက်မဟုတ်တော့ဘူးခရစ်တော်အသေးခံပြီးတဲ့နောက်ပိုင်းမှာပရိညာအသစ်မှာကျွန်တော်တို့ခရစ်တော်အားဖြင့် direct ဖယားသခင်စီတန်းဝင်လို့ရတယ်လို့တမန်ကျမ်းစာကရေးထားတဲ့ဟာကိုနားမလည်အောင်ကျမ်းစာမဖတ်မှပဲနားမလည်ပါလေဆိုတော့ကျမ်းစာမဖတ်တဲ့အခါကျတော့အကုန်လုံးကယေပရိစီသွားဒါမှမဟုတ်ရယ်ဆရာတော်ရိစီသွားအပြစ်သွားဖြေဆိုတာမျိုးဖြစ်တယ်ဆိုတော့ကျန်းစာမဖတ်တော့နားမလည်အောင်မှန်လားမလားမသိဘူးအရင်တော့ကလူတွေလက်တီလိုလောက်တာပဲငါတို့လည်းဆက်လုပ်ရအောင်ဆိုတော့အတွေးခေါ်ကဝင်သွားတယ်အထူးသဖြင့်အမောင်လွန်းသောကာလလို့ခေါ်တဲ့အချိန်တုန်းကဒီအမှုအရာတွေတအားကိုရင်နာစရာကောင်းအောင်ဖြစ်ခဲ့တာဖြစ်တယ်ကျွန်တော်တို့ခရိယန်ထူကြီးကတိတ်ကိုလမ်းမခဲ့တယ်ဘာဖြစ်လို့အမောင်လွန်းသောကာလလို့ခေါ်ကြလဲဆိုတော့နုတ်ကပတ်တော်ဒီကျွန်ုပ်ချီရှိမှရှိကျွန်ုပ်လမ်းခရီးကိုလင်းစေပါ ਈ လို့ပြောတယ်။နုတ်ကပတ်တော်ရှိရင်အလင်းရှိတယ်။နုတ်ကပတ်တော်မရှိတဲ့တကြောင်အလင်းမရှိခဲ့ဘူး။အဲဒါကြောင့်အမောင်လွန်းသောကာလလို့ခေါ်တယ်။နုတ်ကပတ်တော်မရှိလို့ပဲဖြစ်တယ်။နုတ်ကပတ်တော်ရှိမယ်ဆိုရင်သူတို့တွေဒီလိုမာယုံတဲ့အလုပ်တွေကိုထက်ခါကျူးလွန်ခဲ့မိမှာမဟုတ်ဘူး။ဒီထက်ပိုပြီးဝမ်းနည်းစရာကောင်းတာစာဖတ်နိုင်တဲ့လူကတအားနည်းနေခဲ့တယ်။ဒီနေ့ခက်ဒီနေ့ခက်မာတော်မှဒီလိုပညာရေးစနစ်တအားကောင်းတဲ့ခက်မာတော်မှကျမ်းစာမဖတ်နိုင်တဲ့လူတွေတချို့ရှိနေသေးတယ်ဆိုတာတွေ့ရတယ်။ဒီနေ့တော့ကျွန်တော်တို့ကျေးဇူးတော်ကြောင့်ကျမ်းစာမဖတ်နိုင်ရင်တောင်မှနားထောင်လို့ရအောင် YouTube တွေမှာအလွယ်လင့်တကူကျွန်တော်တို့ရနိုင်ပါတယ်။ဒါကကျေးဇူးတော်တစ်ပါးပဲ။ဒါပေမဲ့အဲ့ဒါကိုတိတ်ပြီးတော့နားမထောင်ကြတာလည်းအဲ့ဒါလည်းတမောင်ဖြစ်ပြန်တာပေါ့နော်။ဆိုတော့သူတို့ခက်တုန်းကကျမ်းစာအုပ်ကအဲ့လိုလွယ်လွယ်လေးနဲ့ရတဲ့အရာမဟုတ်ဘူး။အဲ့ဒါအကြောင်းသူတို့အနေနဲ့ကျမ်းစာကိုတော့တန်ဖိုးထားဖို့တိတ်လို့အပ်တယ်ဟိုဖတ်နိုင်တဲ့လူတွေတိတ်နေတယ်ဖတ်နိုင်တဲ့လူတွေပြောပြတဲ့ဟာပဲသူတို့နားထောင်ရတယ်ဆိုတော့ဖတ်နိုင်တဲ့လူတန်းစားဆိုလို့ဆရာတော်တွေပဲရှိပြတဲ့အခါကျတော့သူတို့တွေကသူတို့ပြောချင်တဲ့အပိုင်းကိုပဲပြောပြီးတော့အကုန်လုံးမပြောပြမပြောပြတော့အကုန်လုံးကသူတို့ပြောသမျှပဲမှန်တယ်လို့ထင်ပြီးတော့เนาะမြေကန်ကြိုးကြိုက်ထားတယ်လို့မျိုးကသူတို့ရှေ့မှာသူတို့ခေါ်သွားတဲ့နေရာတိုင်းလိုက်သွားရတဲ့တပုံမျိုးသူတို့မှာရှိတယ်။ဟိုဝမ်းနေစရာကောင်းတာဒီနေ့ကျွန်တော်တို့မှာမျက်စိရှိတဲ့အစာဖတ်နိုင်တယ်။ဒါပေမဲ့ဆရာတွေပြောတဲ့အတိုင်းပဲလိုက်ရုံကြတယ်။ကျွန်တော်တို့ကျမ်းစာအုပ်ကို cover to cover ပေါ့နော်။ကဘာဦးကျမ်းကနေ
ဗျာဒိတ်ကြတဲ့ကျွန်တော်ဖတ်လို့ရတယ်ဖတ်လဲဖတ်နိုင်တယ်တိလဲတိတယ်ဒါပေမဲ့ကိုယ်တိုင်မဖတ်ဘူးဆရာတွေပြောတဲ့ဟာပဲမျက်စိမိတ်စုံမိတ်ပြီးတော့ယုံကြတယ်ကျမ်းစာကိုယ်တိုင်ဖတ်ကြည့်ပါအထိပ္ပယ်တိလာပါလိမ့်မယ်ဟိုတနေရာဒီတနေရာယူပြီးတော့ဖတ်တာမျိုးမဟုတ်ပဲねသူ့ရဲ့ context သူ့ရဲ့ကျမ်းတစ်ပိုက်လုံးဖတ်ပါအဲ့ဒါဆိုနားလဲလိမ့်မယ်ကျမ်းစာပြောင်းများဆိုတော့ကျွန်တော်အလက်ပြောင်းခံရတယ်ဆိုတော့ဒီခုနအာဒမလူဆိုတဲ့ပုံကူပေါ်လာတဲ့အခါမှာကျွန်တော်မြန်မာမှာအာဒမလူလို့ပြောပြမယ်အင်္ဂလိပ်မှာ lawlessness ပေါ့နော်အာပညာကိုဖျက်ဆီးတော်သူပေါ်လာတယ်လို့ပြောတာဖြစ်တယ်ဆိုတော့ပညာကိုသူတို့ဘယ်လိုဖျက်ဆီးခဲ့လဲပညာတော်ထဲမှာနော်ဒါဘုရားသခင်ရဲ့အာစကားကဘာပြောလဲဆိုတော့ရုပ်ထုစင်တုမကူကွယ်ရအောင်နော်ဦးမချဝမပြူရအောင်အပြူစုရအောင်လို့ရတာဒါပေမဲ့ဘုရားကျောင်းထဲမှာရုပ်ရုပ်ထုစင်တုတွေရောက်လာတယ်ဒါတွေကြည့်ချင်းအားဖြင့်ဒါ lawlessness ဖြစ်တဲ့အရာကျွန်တော်ချိန်တည်လို့ရတာဖြစ်တယ်တချို့အဲ့ဒီခက်ကခရိယာတွေမကောက်ဒီနေ့ခက်မှာခရိယာ23ရာစုခရိယာဆရာဓမ္မဆရာတွေကပညာတော်လို့ပြောလိုက်တာနဲ့ဥပုံနေပါဝင်လာတဲ့အကြောင်းဆို package ဖြစ်တဲ့အကြောင်းကာကနာနာတိလာတဲ့နောက်ပိုင်းမှာမလုပ်လာလဲဆိုပညာတော်ဆိုမလို့တော့ဘူးလို့ပြောလာတယ်ဒါပေမဲ့သူတို့ပဲပညာတော်မလို့ဘူးပြောပြီးတော့သူတို့ပဲပညာတော်ကိုလိုက်လျှောက်ရမယ့်အကြောင်းကိုတနည်းတစ်ပုံပါပြောသူတို့ပြောနေတယ်။ဒါပေမဲ့သူတို့ပညာတော်မလိုဘူးလို့ပြောခြင်းဟာနံပါတ်၄ကိုစန့်ကျင်ခြင်းသားလည်းဖြစ်တယ်။ကျွန်တော်တို့အဲ့လိုကိုလိုချင်တဲ့ဟာပဲယူကိုမလိုချင်တဲ့ဟာပယ်လို့ရမလား။ဒါ multiple choice လုပ်ထားတဲ့ဟာမဟုတ်ဘူး။ဘုရားသခင်ရဲ့ပညာတော်၁၀ပါးဆိုတာကျွန်တော်တို့မဖြစ်မနေကောင်းကြီးခံစားရမယ့်အတွဲလိုက်ဖြစ်တယ်။အဲ့ဒါကြောင့်ကျွန်တော်တို့ပယ်ချင်တဲ့ဟာပယ်လို့မရဘူး။ဒီကနေ့တင့်ရဲ့ TV ကိုခွင့်ကြည့်လိုက်ပါစာရွက်လေးတရွက်ယူပြီးတော့ဘောပင်လေးတစ်ချောင်းနဲ့ကောက်ပြီးတော့ခိုင်းပြီးတော့เนาะစောင့်ကြည့်လိုက်တွေ့သမျှ news တွေကိုဘာကြောင့်ဖြစ်တယ်လဲဆိုတာချရေးလိုက်အကုန်လုံးကပညာမဲ့တဲ့အတွက်ကြောင့်ဖြစ်လာတဲ့အကြောင်းအရာတွေပဲဖြစ်တယ်။တနည်းအားဖြင့်ဥပရိချိုးဖောက်တယ်ဖခင်ရဲ့စကားကိုနားမထောင်လို့ဖြစ်တဲ့တေသနာတွေပဲတွေ့ရလိမ့်မယ်။အဲ့ဒါကိုမှအာမရတေကိုခရိယန်ဆရာတွေကပညာတော်မလို့ဘူးဆိုပြီးတော့ဖခင်ကိုဆန့်ကျင်ပြီးပြောတယ်။ဒါဟာစာတန်နဲ့အတူကခုန်ခြင်းဖြစ်တဲ့စာတန်နဲ့အတူမွေလျောခြင်းဖြစ်တဲ့စာတန်ရဲ့ဩဝါဒကိုခရိယာတွေနားထဲမှာစိတ်နှလုံးထဲမှာထည့်ပေးခြင်းဖြစ်တယ်။အဲဒါကြောင့်ကျွန်တော်အစကတည်းကပြောတယ်ခရိယာကိုဖျက်ဆီးတော်သူဟာခရိယာတွေဖြစ်တယ်။ဘယ်နည်းအားဖြင့်ဖျက်ဆီးတယ်လဲဆိုတော့တမာကျန်းစာမဖတ်အောင်ဖျက်ဆီးတယ်။တမာကျန်းစာနားလည်မှုလွဲအောင်ဖျက်ဆီးတယ်။တမာကျန်းစာရဲ့တွင်တင်ချက်ကိုစန့်ကျင်ပြီးတော့တွင်တင်တယ်။သိကြောက်စရာကောင်းတယ်။ကျွန်တော်ပြောပြပါမယ်။သူတို့ပြောတဲ့ဟာတွေနားထောင်လို့ကောင်းရင်ကောင်းတယ်။ဘာဖြစ်လို့လဲဆိုတော့စကလုံးကြွယ်ဝမှုတင်းရဲ့စိတ်နှလုံးကိုအားတက်အောင်ပြောဆိုနိုင်မှုဒါတွေရှိရင်ရှိနိုင်မယ်ဒါပေမဲ့သူတို့အแทမှာပညာတော်မလိုဘူးဆိုတဲ့သူတင်ချက်ရှိနေတဲ့၍တင်ဟာအစိမ့်မိနိုင်တဲ့အတွက်ကြောင့်အဲ့ဒီလိုမိတ်ဆာ prophet တွေကိုလုံးဝရှောက်ခြင်းပါဖျားပညာကိုမကြိုက်ဘူးဆိုကြတဲ့စာတန်ရဲ့သာသမီတွေဖြစ်တယ်အဲ့ဒီအတွက်ကြောင့်ဒီလိုလူတွေအတွက်နော်ကျွန်တော်တို့အချိန်ကုန်ခံဖို့မလိုဘူးတင်ကိုယ်တိုင်ကျမ်းစာဖတ်လို့ရတဲ့အတွက်ကြောင့်ဖျားရဲ့ပညာတော်ကိုတင်အနေနဲ့တမာကျမ်းစာထဲမှာကြည်ပါခုနကဇမမူကြီးပြောလိုက်လာတော့မသိဘူးကျွန်တော်လေ့ကျင့်တဲ့အချိန်မှာပြောလိုက်တယ်။တမာကျမ်းစာထဲမှာပြည့်ညတ်တော်မလို့ဘူးလို့တခါမှမရေးပါဘူး။ကျမ်းစာထဲမှာလုံးဝမရှိဘူး။တကယ်လို့များတင်တွေးခဲ့မယ်။အောက်မှာ comment ရေးပေးပါ။ကျမ်းစာထဲမှာပြည့်ညတ်တော်မလို့တော့ဘူးလို့ရေးထားတဲ့ကျမ်းချက်တွေးခဲ့ရင်ရေးပေးပါ။တခုတော့ကျွန်တော်ပြောပြမယ်။ပြည့်ညတ်တော်ဆောင်းလုပ်ခဲ့တဲ့ခြင်းမရဘူးဆိုတော့ရှိလိမ့်မယ်။ဖြောက်မရတော့မရဘူးဆိုတော့ရှိလိမ့်မယ်။ဒါပေမဲ့အဲ့ဒါကျမ်းစာပြည့်ညတ်တော်မလို့ဘူးလို့ပြောတာမဟုတ်ဘူး။ဖြောက်မတ်ရမရနိုင်တဲ့အကြောင်းပဲပြောတာဖြစ်တယ်။ပညာတော်ဆိုတာကျွန်တော်တို့ကယ်တင်ခြင်းပေးသောအရာမဟုတ်ပါဘူး။ကယ်တင်ခြင်းပေးသောသူဟာယေရှုခရစ်တော်ဖြစ်တယ်။ယေရှုခရစ်တော်ကျွန်တော်တို့ကယ်တင်ခြင်းပေးပြီးတဲ့နောက်ပိုင်းမှာသူ့ရဲ့တရားတော်အတိုင်းကျွန်တော်တို့ခေါ်ဆောင်သွားတာဖြစ်ပါတယ်။အဲ့ဒါကတော့ပညာတော်ဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့အနေနဲ့ဒါလေးနားလည်သိချင်တယ်။ကျွန်တော်တမန်ကျမ်းစာထဲကနေပညာတွေအကုန်လုံးဖဲ့မယ်ဆိုတော့ကျွန်တော်တမန်ကျမ်းစာလေးပပလေးပဲကြံ။ဒါကြောင့်လဲဆိုတော့အကုန်လုံးကဖျားသခင်ရဲ့အလိုတော်ဖျားသခင်ရဲ့ကျွန်တော်တို့ကိုဖွင့်ပြခြင်းနဲ့သွားစေခြင်းနဲ့လမ်းခရီးကိုအကုန်လုံးဒီထဲမှာကျွန်တော်ဖော်ပြထားတာဖြစ်တယ်။ဆိုတော့ကျွန်တော်ပြောပြမယ်နောက်ဆုံးတစ်ခုအနေနဲ့ပေါ့နော်။ကျွန်တော်တမာကျမ်းစာကတမာကျမ်းစာဟုတ်လားမဟုတ်ဘူးလားဆိုတော့စမ်းစစ်တဲ့ဟာကျမ်းစာ၅ခုရှိတယ်။အဲ့ဒါကတော့ကဘာဦးကျမ်းကနေတရားဟောရချက်ပေါ့နော်။ပထမမောရှိကြီးထားတဲ့စာအုပ်၅အုပ်ဖြစ်တယ်။အဲ့ဒီအပေါ်မှာမူတည်ပြီးတော့နောက်ထပ်ကျမ်းစာတွေလက်ခံတဲ့မခံတဲ့အကုန်လုံးကိုစုံဖြတ်တာဖြစ်တယ်။ဆိုအဲ့ဒီ၅ခုအဲမှာမှပညာတော်၁၀ပါးကတိတ်ကိုအရေးကြီးတဲ့ဟာဖြစ်တယ်။ဘာကြောင့်လဲဆိုတော့အရေးကြီးဆုံးတော့ကျွန်တော်ပြောချင်တယ်။ဘာကြောင့်လဲဆိုတော့ဘုရားသခင်ရဲ့
let new rock who right now eat hard up here. The near up here, the other thing, let new rocks who are the passion door winning door, your up here, passion door winning door up here. เจ้าปอมมายีทาตัวอย่างผิดเดี๋ยวแลลงไม่ได้อย่างผิดเดี๋ยวจอกเปียวเปลี่ยนขึ้นมาเลยไอ้ตัวเจ้าตมะจันสาตะอุลงหามาอิมาอิเนาะสีสิพุอย่างแต่หมอชีเยจังงาอุตรงอย่างไอ้จังงาอุกะเบมาอาชีกันเลยสรุปปัญญาตัวเสบามาอาชีกันครับผิดเลยสรุปอะไรเลยเราจะรอหน้าเลยสิเชจีซูเต็มมาเลยเสมาทรีซีก็คอมเมนต์ดิชินพับยาบะมะโหสรุปก็เสมาทรีซีได้แต่มาเปลี่ยนอ่ะไปเลย อาจารย์เลมิวทาร์เองคอมเมนต์นี่เราบอกนะดิฉันไม่ได้เมนโกมาตรวจเปลี่ยนผิดอะไรครีอันโกเช็คสีอะไรก็ครีอันดีเว็บบอกเนาะมันน่าจะอยู่พอเนี่ยกูใช้เนี่ยอะไรโน้ตเปลี่ยนผิดอะไรใช่ไหมไปเรียกเขามาสอบเลยใช่ไหมมันน่าจะอยู่พอเปลี่ยนถ้าวันนั้นมันไม่จริงจังกูบอกเนาะจ่ายมาตัวสั่งลงเดิมเปลี่ยนตัวอะไรบางตัวชิ้นอะไรเราไม่ติดบอกเนาะ จำเป็นแล้วมีแต่เนี่ยเพื่อนเนี่ยสุดละตัวใหญ่เลยบนนั้นตัวเจ้าจินางาเราตัวชั่วรู้เลยแต่มาจ้างจ้ากูเช่นเดิมอยู่สวยไปแล้วเนี่ยเพื่อนเนี่ยสุดละกูตัวจินางาเจริญนะบนนั้นเราจะมาลงที่นี่มาสุดละเจ้าเนาะไอ้ที่หากูไอ้ที่หากูเจ้าเนาะป่วยไปแล้วอุปมาตะกูเป็นเจ้าเนาะตะเข้ากับเสียตะบาดเสียหอเลยปีนี้เจ้าตะมาจ้างจ้าเดี๋ยวมาตะนิ่งกันหน่อยนี่ฮะอุปงนี่พี่เดียเจ้าตุ๊กเจ้าเปล่าเลยตุ๊กจ้างจ้าพั
ကျွန်တော်လုံးဝမတွေ့ကြောက်ချင်တာကသူကျန်းစာဖတ်တော့ဖတ်တယ်ဒါပေမဲ့တကယ်တမ်းသူပြောတဲ့အခါမှာသူကြိုက်တာပြောနေအဲ့ဒီတော့ကျွန်တော်လည်းအကြံပေးချင်တာချစ်တော်မိတ်ဆွေတို့တမားကျန်းစာတယောက်ယောက်ကအဲ့လိုဖွင့်တယ်ဆိုရင်ဟုတ်ပြီသူဖတ်တဲ့ကျန်းစာကိုကိုယ်တိုင်ဖတ်ပါသူပြောတဲ့အထိပ္ပယ်တကယ်ရှိသလားပြန်ပြီးတော့ကြည့်ကြည့်ပါအဲ့ဒါတိတ်အရေးကြီးတဲ့တော်ချက်တစ်ခုဖြစ်တယ်လို့ကျွန်တော်ပြောပြချင်သူပြောရင် तू อ่ะစကားပြောကောင်းတဲ့အခါကျတော့ तू လိုရာဆွဲပြီးတော့ကျွန်တော်တို့ကိုရောင်ရောင်မမဖျောက်ပြောနိုင်တယ်ဆရာတွေဆိုတာယိုယိုလူတွေတော့ဟုတ်ဒါပေမဲ့အဲ့ဒီ तू ပြောတဲ့ကြမ်းချက်ကို you ကိုယ်တိုင်ဖတ်ပြီးဖတ်ကြည့်အဲ့ဒါမှတည်တည်လိမ့်မယ် okay ဆက်ပြောပါ Symmetry ဟုတ်ကဲ့ပါခုနကတော့ comment ကိုပေါ့နော်ဆရာနေနဲ့ပြန်ပြီးတော့ရှင်းရှင်းလင်းလင်းထပ်ပြီးတော့ရှင်းပြတာတဲ့အတွက်ကျေးဇူးတင်တယ်ပေါ့နော်ဒီညနေမှာဆိုတော့ကျွန်တော်တို့ကိုမြန်မာနိုင်ငံကရောစင်ကာပူကရော US ကရောပြီးတော့ပေါ့နော်ဒီအဆုံကနေကြည့်ရှုရဲဆိုတာကိုတွေ့ရတယ်ဆိုတော့ကြည့်ရှုနေတဲ့သူတွေအားလုံးပေါ်မှာလည်းဖျားသခင်ကျော်ဝါဆော်ဘကောင်စီမင်္ဂလာပလောင်ချပေးပါသေးမိဂိုလေးတွေရှိမယ်ဆိုလို့ရှိရင်လည်း comment ကနေပြီးတော့မေးမြန်းနိုင်ပါတယ်ပေါ့နော်နည်းနည်းလေးတိတိကျကျပြောချင်တယ်ဖျားသခင်ရဲ့ကျော်ဝါဆော်တော့ကောင်းကြီးမင်္ဂလာထဲကပညာတော်ကိုချစ်ပြီးတော့ပညာတရားတိုင်းအသက်ရှင်နိုင်တဲ့အတ္တတမျိုးဘုရားသခင်ကောင်းချီးပေးပါစေ။အာမင်။အခုချိန်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဇရုပင်စီရနေပြီးတော့သုစီရနေပြီးတော့ဘုနော်ဒီတမန်ကျမ်းစာနဲ့ပညာကျောင်းနဲ့ပတ်သက်ပြီးတော့ဗားရီဆက်ပြီးတော့ဝင်ကားသွားမလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့နားထောင်ရအောင်။ Okay, အားလုံးမင်္ဂလာပါ။ကျွန်တော်အခုပြန်လဲဆိုတရားဘုရားသခင်ကျေးဇူးရောက်ဘုနော်ကျွန်တော်တပတ်တော့ပြတ်သွားတယ်အချင်းနေမျိုးကြောင့်မအားကြမအားကြတဲ့ခါကျကျွန်တော်တပတ်ပြတ်သွားတယ်အတွက်လဲတောင်းမယ်လေနော်အမြဲကြည့်ရှုပေးနေတဲ့ညီကိုမမရောက်စတဲ့ဒီဘက်ကျတော့ဝင်ရရမဲ့အကြောင်းရတော့အတိကကြံချက်ဘယ်မှာတွေ့နိုင်လဲဆိုရှင်ဆာလကျန်ခိုင်း38ငွေနဲ့ဆက်လေးနောက်ဖက်ပြမယ်ချာရောဖျားကိုကူစားတော်သူအပေါင်းတို့အာယူရရဲ့ရင်တော်စင်းနေလို့ရှိကြလို့တဲ့မဘလို့ဖော်ပြတာလဲဆိုရှင်ချာရောဖျားကိုပူဇာတော်သူအပေါင်းတို့အာယူရဲ့ရှင်ရှိကြလောတဲ့ဒီကြောက်ရံနဲ့ပတ်သက်ပြီးတော့မမဝဲဘယ်လိုဖော်ပြထားလဲလဲဆိုရှင်သူရဲ့အသက်တာရှင်သာရမဏနတ်ဆိုကိုနှုတ်ကပတော်ဓမ္မကျမ်းစာအဖြစ်ပဲသူတွန်းလင်ခဲ့တယ်ဆိုတော့သူဖော်ပြရတယ်တစ်ဆက်တည်းမှာပဲသူဘာဆက်ဖော်ပြထားလဲဆိုရှင်သာရဏတ်ဆိုတာရှင်ကျတို့ထင်းတယ်လို့မြင်တာတဲ့ဆိုဇန်တော့ချက်ချပြင်မဟုတ်ပဲねကျတို့ကိုကျတို့မချင်မတဲ့အရာเนาะကျတို့မျက်ကွယ်မှာလဲကျတို့ဆိုဇန်နဲ့ရေဆိုတာကျတို့ပြောပြထားတယ်အတူတူချင်းရှားတဲ့အရာတော့ကျတို့ဒီများတက်မယ်ဖြတ်မယ်ဒါတော့ပဲကျတို့မြင်တယ်ကျတို့ဇီယာပြန်ဟိုးယူမယ်အဲ့ဒါတော့ပဲကျတို့သိမယ်ဒါပဲမဟုတ်သေးဘူးအဲ့စတဲ့ဆိုရှင်သူရဲ့နှိပ်ချတော့စိတ်ကျတို့လက်ဖြာအောင်ပဲเนาะကျတို့ပြောဆိုတော့ရှင်မိဥပဥစတဲ့အဲ့စတဲ့ဆိုရှင်သူနေမှာတဲ့နေတဲ့အေးဝလက်ဖြာခဲ့တယ်ဆိုတော့ကျွန်တော်ပြောချင်တယ်ဒါကြောင့်ကျွန်တော်
အသက်တာမှာလည်းညင်သန်တဲ့လက်ဖြတ်မှုလည်းကျွန်တော်ခံရမှာဒါအတွက်ကြောင့်ကျွန်တော်သမတရားသမကျန်စာကိုဖတ်ဖို့ရည်ကြီးတယ်သမတရားပြဖို့ရည်ကြီးတယ်သမတရားဆိုလို့ရှိရင်ကျွန်တော်ကိုနီလံပဲပြတာမဟုတ်ဘူးနောက်ပြီးတော့တစ်ဆက်တည်းမှာပဲကျွန်တော်ဂတိတော်နဲ့အတူခင်ဗျာနောက်ကဘာလို့ပေါ်ပြရတယ်နော်ကျွန်တော်ဂတိတော်နဲ့အတူကျွန်တော်ပေါ်ပြပြသွားတယ်ဆရာကျွန်တော်တွေ့ရတယ်ဒါကြောင့်မို့စာရန်ဆိုလို့ရှိရင်ယုတ်ကြည်သူသာသမီပေါ့နော်သူ့ကိုကိုးစားတဲ့သူတရားဆိုရှင်တမန်တရားနဲ့နှိစက်ဖို့ရအရင်ပဲသူစိုးရင်ရနော်သူအရင်ပဲကြောက်တယ်ဒါကြောင့်မို့သောနာကဆရာမတို့ဆရာမတို့ဆရာတို့ပြောသွားတဲ့တိုင်ပဲနော်ဒီစာရန်အတုပြည့်တဲ့လူလာဆိုလို့ရှင်ယုတ်ကြည်သူသာသမီနဲ့ဒီကျန်းစာနဲ့ဝေဖို့ညာသူတို့ကြိုးစားသူလောက်ဆောင်ဒါမဲ့လို့ဖျားသာသမီတွေရဆိုလို့ရှင်ဖျားရဲ့ဂတိတော်အတိုင်းဘလို့မှသူရဲ့ဖြစ်စီလို့မရနော်ဒီရတဲ့ဖျားနဲ့သူရဲ့သာသမီကြလူတွေလောကအပြင်ပြတ်သီလမရဆိုတာကျွန်တော်တွေ့ရှိရတယ်ဒါဆိုရှင်ဘုရားသခင်ကိုလုံတဲ့သူတွေအားရဆိုလို့ရှင်ဘုရားကွက်ကြတယ်ဘုရားဆောင်ပါတယ်ဆိုတာကျွန်တော်တွေ့ရှိရတယ်ဒါကြောင့်ကျွန်တော်အသက်တာမှာကျွန်တော်ရေးထားဖို့နော်ဆိုချင်ပြတယ်ဘာရေးထားလဲဆိုဘုရားသခင်ရဲ့ဂရီတော်ဂရီတော်ကျမ်းစာထဲမှာဘုရားသခင်ရဲ့ဂရီတော်အများကြီးဖြစ်ရှိတယ်အဲ့ဂရီတော်ရေးချရေးချရေးချအသက်တာမှာကျွန်တော်ကျင့်သုံးအဲ့လိုဆိုလို့ရှင်ဘုရားရဲ့ကောင်းမြတ်ခြင်းနော်ဘုရားသခင်ရဲ့နှုတ်ကပတ်တော်အကျိုးရှိမှုကိုကျွန်တော်တက်တာမှာကျွန်တော်ပြောင်းဖြစ်တယ်။နည်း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 ကိုကျွန်တော်နားလည်လာဖြစ်တယ်။အဲကြောကျွန်တော်တက်တာမှာကျန်းစာငကုပတ်တော်ကိုဖတ်ရှုဖို့သူအားပြသွားတယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်နော်။ဒီလိုပဲတစ်ဆက်တည်းမှာဒီကျန်းတဲ့ပတ်သက်ပြီးတော့ကျွန်တော်ဖတ်တဲ့အခါမှာကျန်းကျက်တစ်ချက်ပြန်တွေ့ရတယ်။ယောရှုမတ်ခိုင်တဲ့ငယ်ကိုမှဆိုလို့ရှိရင်ယောရှုကဆိုလို့ရှိရင်ဣသရေလတွေနဲ့သူခန္ဓာဝေရတော့ဝင်ဖို့ရတယ်။ဒါပေမဲ့သူတို့ရဲ့တားဆီးရန်တွေရှိတယ်။ဟိုအားကြီးတယ်အဲ့မှာခရစ်ဘုရားဗာပြောရဆိုရှင်တင့်ကိုငါမထားတည်မဟုတ်လောအာယွရွရေရေချင်းရှိလောမကြောက်နဲ့စိတ်မပြည့်နဲ့တွားလေရနဲ့တင်းထားဘုရားရှိသည်ဟုမိတ်တော်မူ၏ယောရှုပြောတာနော်မကြောက်နဲ့ပြင်းနဲ့မင်းရဲ့အနာမှာငါအမျက်ရှိမယ်ဆိုတော့ခွန်အားပေးတာရှိတယ်ဒါဘုရားသခင်ရဲ့ဂရုတော်နော်ဘုရားသခင်ကပြောဂရုတော်ယောရှုပုံမှာပြည်တယ်ကျွန်တော်တွေ့ရှိရတယ်ကျွန်တော်ယောဟန်ခိုင်း16ငွေ33မှာဆိုလဲဘလို့ပေါ်ပြထားလဲဆိုရှင်တင်းတို့ဒီငါ့ကိုအမိပြု၍ညီသက်ချင်းရှိစေခြင်းကဤစကားကိုငါဟောပြောပြီတင်းတို့ဒီလောကဆင်းရဲဒုက္ခကိုခံရလိုက်ပြီသို့တော်မဆွံ့ရင်နဲ့ငါဒီလောကကိုအောင်နိုင်ပြီအောင်နိုင်ပြီဟုမိတော်မူ၏ဖျားသခင်အားဆိုလို့ရှင်သူ့အမိပြုပါသူကလောကအောင်နိုင်တဲ့သူဖြစ်တယ်အဲကျွန်တော်တို့ယုံကြည်သားသမီးတို့ဆင်းရဲဒုက္ခခံရမယ်ဒီဆင်းရဲဒုက္ခရဲ့အရှင်ဟိုအောင်နိုင်ရဲ့သူပါဆိုတော့ဖိတော်ဖြစ်ရဲ့ဒါကြောင့်မို့ခရစ်တော်ကိုကျွန်တော်မိခူဖို့ရကျွန်တော်တက်တွန်းထားဖြစ်တယ်။တိမောသေဒုတိယဆောင်မှာလည်းဘလို့ပေါ်ပြထားလို့ရှိရင်သုံးငယ်ဆက်နှစ်ယေရှုခရစ်တရားတော်နဲ့အညီဖခင်ကိုနိုင်မှုလျော်လို့၍နေချင်းကလိုရှိသူပေါင်းတို့သည်ညီဆက်ချင်းကိုခံရလိုက်ပြီ။ဖခင်ရဲ့နှုတ်ကပတ်တော်နဲ့မှုလျော်တဲ့သူကညီဆက်ချင်းကိုခံရမယ်တဲ့နော်ခုနကပြည့်ရတော်ကိုဆောက်ရှောက်မယ်ဆိုရင်ပေါ့နော်တကားတော့ပြည့်ရတော်ဆောက်ရှောက်မယ်ဆိုရင်တက်တာပါဖြစ်တယ်ညစဲချစ်ခင်ရမယ်တကယ်ဆိုဒါကတော့လူမြင်ရတော့မကောင်းတော့ဘာဖြစ်လို့ညစဲချစ်ခင်ရမယ်လဲเนาะဒါဖခင်ရဲ့ရှိတော်မှာဆိုရှင်မိင်္ဂလာရှိတယ်ဆိုတာကျွန်တော်သိဖို့ဖြစ်တယ်ရာကောက်ခင်ရဲ့အစ်နေ့မှာဆိုလဲငါညီကိုတို့တင်းတို့ရုပ်ကြည့်ချင်းကိုစစ်ကြောစုံစမ်းရဲ့အရာဒီတိခန့်ချင်းကိုပွားစီတက်သည်ဟုဒီမဲ့လဲအထူးအပြားစုံစမ်းနောက်ဆက်ချင်းနဲ့တူတွေ့ကြရတော့ခါကျွန်တော်ဝမ်းမြောက်ကြလို့အဲကျွန်တော်စုံစမ်းနောက်ဆက်ချင်းကိုခရရတဲ့ခါမှာကျတို့အသက်တာပါဆိုတာဖြစ်ရဝမ်းမြောက်ရမယ်တဲ့မြောက်ရမယ်နော်အဲ့လိုဝမ်းမြောက်ဖို့ရတော်တော်လေးတော့ခဲရင်တယ်ခဲရကျတို့လူငယ်လူရဲ့မှာဆိုလို့ရှိရင်ပိုဆိုးတယ်အမီးသားကကျွန်တော်ဆိုလို့ရှိရင်လူမျိုးဘဝမှာတော့ကျွန်တော်အရင်ချစ်ရတဲ့တယောက်ရှိတယ်ဒါပေမဲ့လို့ဒီနဲ့မပေါက်ဆက်တဲ့မပေါက်ဆက်ခဲ့ဘူးဒါပေမဲ့အစပိုင်းမှာတော့ကျွန်တော်ခရကိုအပြစ်တင်ပြီးဘယ်ရကျွန်တော်ပြစ်စာဆောက်ခဲ့တယ်ဘယ်လိုလဲသူစကားလည်းနားထောင်ခဲ့ရပါတော့ခရိုင်အဲ့လိုတော့လည်းအညီဒီနေ့ကျွန်တော်ညမှာဆိုရင်ဖြူစင်ရလို့ကျွန်တော်ခံစားဒါကြောသဘောပေါ့နော်ဒါကြောတဲ့သိတာဖရားရှိရတယ်ဒါပဲဖရားဆိုရင်ကျွန်တော်အဲ့ထက်ကောင်းတဲ့ပြည်စရာနောက်ပိုင်းမှာကျွန်တော်သိရတယ်နော်ဒါဆိုဆိုရှင်ကျွန်တော်ချီးမွမ်းစရာဖြစ်တော့ဝမ်းပျောက်စရာဖြစ်တော့ကျွန်တော်ရှုံရှုံသွားတဲ့အရာတည်းဖရားသခင်ကောင်းတဲ့အရာပြေးမယ်ဆိုတာကျွန်တော်ကိုဝမ်းမြောက်ဖို့ရပါတော့ဝမ်းမြောက်ဖို့ရဖြစ်တယ်ကျွန်တော်အားပေးခြင်းနဲ့နောက်တစ်ချက်နေနဲ့တော့
ရှင်ပေတရုအော်ရာစာပရမတ်စာစာခိုင်လေငယ်ဆက်လေးမှာဘယ်လိုပေါ်ပြတယ်လို့ဆိုရင်ခရစ်တော်၏နာမကြောင့်ကဲ့ရဲ့ခြင်းကဲ့ရဲ့ခြင်းကိုခံရလေမင်္ဂလာရှိအကြောင်းမူကဖျားသခင်သည်ဘုန်းကြီးသောဝိညာဉ်တော်သည်သင်တို့အပေါ်မှာကြေကွတော်မူ၏သူတို့၌ကားတဲ့ကဲ့ရဲ့ခြင်းသင်တို့၌ကားတဲ့ချီးမွမ်းခြင်းရှိတော်မူ၏နော်ဖျားသခင်ရဲ့ဖျားသခင်ရဲ့နာမကြောင့်ကျွန်တော်ကဲ့ရဲ့မယ်ပြစ်တင်မယ်ရှုပ်ချမယ်ဆိုလို့ရှိရင်ကျွန်တော်မှာဆိုရှင်မင်္ဂလာရှိတယ်တဲ့ကျတော့ကဲပြစ်တင်တဲ့သူတွေကအမင်္ဂလာရှိရကျတော့အမင်္ဂလာရှိစေတယ်တဲ့ပြောချင်တာကဘုရားအကျိုးပြရတော့ဘုရားရဲ့အသက်တာပဲဖြစ်ရပါတော့နော်နောက်ဆုံးကျမ်းပိုက်တစ်ပိုက်အနေနဲ့ကျမ်းတဲ့20နှစ်ငယ်စနစ်မှာဆိုလို့ရှိရင်ငါဒီအလင်းမြန်လာပြီငါဒီအကျိုးပြစ်ကိုဆောင်ခဲ့သည်ဖြစ်၍အသီးသီးတို့ကမိမိတို့ချင်းတဲ့အတိုင်းဆက်ပြီးပြီနော်ကျတော့ကောင်းတဲ့အရာဘုရားသခင်ရဲ့နှုတ်ကပါတော်တိုက်သက်ရှိမယ်ဆိုရှင်ကျတော့ကဲတဲ့ချင်းဆွချင်းစုရမယ်တကယ်လို့သာကျတော့ကဲရဖြစ်တင်ပြစ်တင်တဲ့အမျိုးစားတဲ့မှာဆိုရင်ကျတော်ချိန်ချင်းခင်ရမယ်ဗျာဘုရားသခင်ကြည့်ရပေးရတယ်ဒါကြောင့်ဒီနေ့ဒီချိန်ကဆက်ပြီးတော့ကျွန်တော်တက်တာမှာဘုရားသခင်ရဲ့နှုတ်ကပါကိုမြှွေပါကျတော်အာယူပါရဲရင်ပါကျတော်ကြုံပြရမယ်ခက်ခဲပြတဲ့အရာအလုံးကိုဘုရားသခင်ကျတော်ဖြည့်ရှင်းသွားပြီဆိုတာကျွန်တော်အပြင်နဲ့ဒီကိုချလိုက်တယ်ကျွန်တော်ဒီဘောဖြည့်ရှင်းကောင်းကြည့်ပြပါစေဒီကြောင်ရနဲ့ပတ်သက်ပြီးတော့ကျွန်တော်လည်း comment ပေးနိုင်ရနော်ကျွန်တော်အကွက်သူကျတဲ့မှာလည်းအပြေလို့ရတယ်ကျေရှင်းတဲ့အချိန်တော့ဒါမှသူဒီပဲတင်လဲအနေနဲ့ပေါ့နော်ဆိုတော့စမထရီစီအနေနဲ့ comment တွေအားလုံးမှာဖတ်ပြခင်လေးမှာကျွန်တော်အပိုင်းတော့ပြီးတော့အားလုံးစုပြီးတော့ပြန်ပြီးဖတ်ဖို့ပေါ့နော်ဆိုတော့တရားဟောအကြံအခန်းကြီး37ကိုနည်းငယ်ဖတ်ပြခြင်းတယ်မောတစ်ချက်ပြောလို့ရမလားဘယ်လိုလဲအခုလာရှယ်ချင်တော့ဟုတ်ဆရာဘင်ပြီးတော့တစ်ချက်ပါတော့ကျမတို့ဒီမှာအရေးကြီးရဲ့မေခွန်းနေရှိရလေနော်ဒီဟုတ်ကဲ့ sorry ကျမတို့နေနဲ့အခုချိန်မှာပြောနေကြတယ်ဘုရားသခင်ရဲ့ညတ်တော်ကခရစ်တော်ကဒီကားတိုင်းမှာလာပြီးတော့အသေးခံပြီးဖြစ်တဲ့အတွက်ဘုရားခင်ပညတ်တော်ကဘယ်တော့မှမလိုအပ်ဘူးလို့တချို့သောခရစ်ယာန်တွေကယုံကြည်ကြတယ်ဟုတ်ကဲ့ပြောကြတုံ့ပြန်ကြတယ်တော့အဲ့ဒါဆိုဒီမှာရှိတဲ့ညီကိုမမတွေရောဘုရားသခင်ရဲ့ဒီပြည့်ညတ်တော်မလိုဘူးဆိုရင်ဒီပြည့်ညတ်တော်၁၀ပါးမှာဘယ်တစ်ပါးပါကိုဖျက်ချင်ကြလဲဥမာလူသက်ကိုမတတ်နိုင်ကြပြည့်ညတ်တော်မလိုတော့ဘူးဆိုတော့သတ်ဆိုပြီးနေလို့ရလားသူမရမပြစ်မနဲ့ကဲအဲ့ပြည့်ညတ်ကိုဖျက်ချင်ကြလားဘယ်ပြည့်ညတ်ကိုယနေ့ချိန်မှာတင်လို့ရောဖျက်ချင်ကြလဲပေါ့နော်ဆိုတော့ကျမတို့နိုင်ငံတနိုင်ငံတနိုင်ငံမှာဆိုလားအားလုံးဥပဒေစိုးမိုးရေးရှိရတယ်လေနော်ဆိုတော့ဥပဒေစိုးမိုးမှုမရှိတဲ့နိုင်ငံဆိုလို့ရှင်ပါရဖြစ်ပြနေကြတယ်ကျမတို့အားလုံးသိကြတယ်အဲဒါကြောင့်ခရစ်တော်ကိုယ်တိုင်ကလည်းကျမတို့ရှင်းရှင်းလင်းလင်းပြောထားတယ်လေနော်ဆိုတော့ तू လာရောက်ခြင်းက तू လာရောက်အသေးခံခြင်းကဒီပြည့်ညတ်တော်ဖြတ်ပယ်ဖို့အတွက်မဟုတ်ဘူးဒီကြောင့်ရနဲ့ပတ်သက်ပြီးကျမတို့မတ်တဲ့ခိုင်ငါအငယ်16 session မှာကျမတို့ဖတ်နည်းနည်းလေးဖတ်ပြချင်တယ်နော်အာပညာတိကျန်အနာဂတိကျန်များကိုဖျက်ပယ်ခြင်းကငါလာသည်ဟုမထင်ကြနဲ့ဖျက်ပယ်ခြင်းကငါလာသည်မဟုတ်ပြစ်ဆုံးစေခြင်းကငါလာသည်ငါအမှန်ဆိုဒီကကောင်းရင်နဲ့မြည်ခြင်းမပြည့်စုံမီတောင်ပညာတိကျန်၌အငယ်ဆုံးသောစာလုံးဘိန်းတုတလုံးများပြည့်စုံခြင်းကိုမရောက်မီမပြည့်စီရတာဆိုတော့ဒီကြံချက်ကိုကြည့်ချင်ရတယ်ကျမတို့ခရစ်ယုံကြည်သူသားသမီးအနေနဲ့ရှင်းရှင်းလင်းလင်းပဲဘုရားခင်ခရစ်တော်ကိုယ်တိုင်ကပြောတယ်ဒီပြည့်ညတ်တွေကိုပယ်ဖြတ်ဖို့အတွက်ငါလာတာမဟုတ်ပြည့်စုံဖို့အတွက်ငါလာတာဖြစ်တယ်ကောင်းကင်နဲ့ညီကြီးပြည့်စီသွားတာမှဒီဘုရားသခင်ရဲ့ပြည့်ညတ်တော်ကပြည့်ပယ်သွားမှာမဟုတ်ပြည့်စီသွားမှာမဟုတ်ဒီလောက်ရှင်းရှင်းလင်းလင်းပြောထားတာဘာဖြစ်လို့ကျမတို့ယုံကြည်သူသားသမီးအနေနဲ့ကိုယ်တောက်ပြီးတော့လိုက်ပတ်ပြီးတော့နားလည်နေရတာလည်းဘာဖြစ်လို့ကိုယ်ကောက်ပြီးအနှက်တွေလိုက်ဖွင့်နေကြရတာလဲ။ Okay ပြည့်ညတ်တော်မလိုတော့ဘူးဆိုအားလုံးဒီပြည့်ညတ်တော်ချိုးဖောက်ပြီးကျမတို့အသက်ရှင်ကြမယ်ဆိုအရင်ဆုံးဖျားစီရင်တော့မခံရခင်လူရဲ့စီရင်ခြင်းတော့အရင်ဆုံးကျမတို့ကျင်းသေးတယ်အကောင်လုံးထောင်းအောင်ဆက်မှာမဟုတ်တော့နော်။ဟိုလူအသက်မတတ်နဲ့လို့ပြောတော့ Okay ဒီပြည့်ညတ်ကိုဖျက်လိုက်မယ်ဆိုအားလုံးထောင်းထဲမှာတွန်းနေရမယ်။သူ့မရမပြစ်မနဲ့ပြစ်မရနောက်ဆက်တွဲကြိုးဆက်ပါဖြစ်လာမယ်အကောင်လုံးဒီပြည့်ညတ်တရားတွေဆိုလို့ရှိရင်ကျမနိုင်ငံတစ်ခုကဥပဒေစိုးမိုးရေးရှိမှတာရတယ်လို့ပဲဖျားခင်ရဲ့ကျမတို့ယုံကြည်သူသားသမီးနည်းနည်းလည်းပဲဒီပြည့်ညတ်တော်တရားကကျမတို့ကိုဘောင်ခတ်ပြီးတော့စိတ်ညစ်အောင်ထားတာမျိုးမဟုတ်ပဲねဒီဥပဒေစိုးမိုးရေးရှိရင်အာတိုင်းပြည်တရားတယ်လို့ဖျားခင်ရဲ့ပြည့်ညတ်တော်ကိုကျမတို့ယ
ယုံကြည်သူသားသမီးအားလုံးနေနဲ့သူရဲ့နိုင်ငံမှာအားလုံးလိုက်ရှောက်မှာဖြစ်တယ်လိုက်ရှောက်မှာဆိုကျွန်တော်တို့အားလုံးကလည်းအဲဒီလော်ကီမှာလည်းပဲအရင်ပျော်စရာကောင်းတဲ့နိုင်ငံတော်တစ်ခုလေးပေါ့နော်တည်ထောင်နိုင်မယ်ဆိုတော့ကျွန်မအနေနဲ့ဒီမှာနည်းနည်းလေးပြောချင်တာပေါ့နော်ထပ်ဖြစ်ချင်တာဒီကျွန်မပြည့်ညတ်တော်မလို့တော့ဘူးဆိုတော့ဒီအာတုံတင်ပေးနေတဲ့အရာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ပြည့်ညတ်တော်မရှိတော့ဘူးဆိုကျွန်တော်တို့ရိုးရိုးလေးပဲစဉ်းစားလိုက်တာလောကမှာပြည့်ဒီလောကမှာဒီထမ်းထားတဲ့ဥပဒေတွေမရှိဘူးဆိုဘယ်လိုဖြစ်မလဲရိုးရိုးလေးပဲစဉ်းစားလိုက်တာပေါ့နော်အဲ့လိုမျိုးတော့ချင်တာလူပုဂ္ဂိုလ်တူမိသားစုတစ်ခုနိုင်ငံတစ်ခုအဖွဲ့အစည်းတစ်ခုသူတို့မှလည်းပြည့်ညတ်လိုတယ်ဒီလိုပဲဘုရားသခင်နိုင်ငံတော်မှာပြည့်ညတ်တော်ရှိတယ်ခရစ်တော်ကပြည့်စုံစေဖို့ငါလာတယ်လို့ပြောတဲ့အခါမှာပြည့်စုံစေသွားပြီးပြီလို့ပြောတဲ့လူရှိတယ်။ဒါဆိုတော့ကျွန်တော်လူအသက်တတ်လို့ရပြီလားလို့ပြောတဲ့အခါတတ်လို့မရဘူး။ဒါဆိုတော့ခရစ်တော်ပြောနေတဲ့အရာပြည့်စုံစေမယ်လို့ပြောတဲ့ဟာကအဲ့ဒီပြည့်ညတ်တော်ပြည့်စုံပြီးတော့လိုက်လျှောက်စရာမလိုတော့ဘူးလို့ပြောနေတာမဟုတ်ဘူးဆိုတာချိန်တည်သိရတယ်နော်။ဆိုတော့ကျွန်တော်တရားဟောကြားခန်းကြီး37ထဲမှာအငယ်7နဲ့မှာယောက်ျားမိန်းမတငယ်များတဲကိုသောတပါးအမျိုးသားများတို့ဒီကြား၍နားလေသည်နာလေတပြင့်လို့ရေးထားတယ်ဆိုတော့မောရှိကတက်120ပြည့်တဲ့အခါမှာသူမသေးခင်လေးမှာပြောသွားတယ်နင်တို့ပရိသတ်စုဝေးရမှာကျမ်းစာဖတ်ပါသူတို့နားလေတဲ့အထိဖတ်ပြပါဒါမှမဟုတ်ရှင်းပြပါဒါဣဇရာကလည်းဒီဟာကိုကွတ်တီပြပြီးလုပ်တယ်လူတွေကနားလေတယ်သူတို့ interpreter ဒါတမကျမ်းစာအနဲ့ဖွင့်တဲ့လူတွေသူတို့ထားလာတယ်အဲ့လိုမျိုးအနဲ့ဖွင့်တယ်ကျွန်တော်တို့ကျမ်းစာကိုကိုယ်တိုင်ဖတ်ဖို့လိုအပ်တယ်အခုတော့ကျွန်တော်တို့ကိုယ်တိုင်ရှိနိုင်တယ်သူတို့ခက်တုံးကကျမ်းစာကိုကတအားရှားပါပစ္စည်းဖြစ်တယ်အထူးသဖြင့် dark age ကာလမှာအမောင်လွန်းသောကာလမှာကျန်းစာတအုပ်ရဲ့တန်ဖိုးကဒီနေ့ခက်နှစ်တိုင်းပဲဆိုရင်ဒေါ်လာ3000လောက်ရှိတယ်ကျွန်တော်ဝယ်နိုင်မလားမဝယ်နိုင်ဘူးဒါပေမဲ့ကျွန်တော်ဒီကနေ့ဖော်ဖော်တည်တည်ရနိုင်တယ်နိတိမောတဲ့အခန်းကြီး3ငယ်7 14 15တော့နောက်ဆုံးအနေနဲ့ဖတ်ပြချင်တယ်ဘယ်လိုရေးထားလဲဆိုတော့တင်ဒီဘယ်သူထားနိုင်နီးခံခဲ့ပြီးဒီကို၎င်းယေရှုခရစ်ကိုယုံကြည်ခြင်းအပြင်ကဲတင်ခြင်းအလိုကပညာကိုပေးနိုင်သောဓမ္မကျမ်းစာကိုငယ်ရွယ်သောအရွယ်မှစာယူလက်ချက်တီကို၎င်းတိမတ်တီနဲ့အထက်ကတင်းရဲ့နှလုံးသွင်းမိသောအယူဝါဒနဲ့တည်နေလို့လို့ပြောပါတယ်။ငယ်ငယ်ကလေးလက်ချက်နဲ့ကျမ်းစာတွေကိုအမြဲတမ်းမှတ်ထားပါ။ဓမ္မကျမ်းစာအတိုင်းအသက်ရှင်ပါ။အဲ့ဒီမှာတည်နေပါလို့ပြောတာဖြစ်တယ်။ငယ်ငယ်ကလေးကလက်ချက်နဲ့အရာလို့ကျွန်တော်ပြောတဲ့အခါမှာမာယွန်းနဲ့တွင်တင်မှုတွေရှိခဲ့မယ်ဆိုရင်တော့ဓမ္မကျမ်းစာပြပြပြီးဖြတ်လိုက်ပါ။ဆိုတော့ရှင်ပေါလုကနောက်ဆုံးပါပြောလို့ဆိုတော့အချိန်ရသည်ဖြစ်စေမရသည်ဖြစ်စေကျမ်းစာကိုဖတ်ပါ။ဒါကိုပဲဟောပါpreach it no kapataya ro go ho ba lo pyo de so tu a di ma naw so ba ma le so ne nga si la me so yin de timothy o ba pa ma le so nga ye sa le le yu la ka ba de tu a da timothy o wa sa dutiya sa so tu a thong cha bi tu a tat khan ya ro ma phit de tu ga ba ma le so tu a te khan ya ro ma be ba jan sa phat sia lo le su taung yong be bo chano lo so ye a lu myo shi ma da mae tu pyo de jan sa o ro yu la ka be ba jan sa phat chin ne thong de ma tu ye naw so ne ye ma tu jan sa phat twa de so da twi ya de chano lo tat ta maတော်နေ့တိုင်းကျန်းစာဖတ်လို့ခွင့်ရတယ်ကျွန်တော်ကျန်းစာဖတ်ကြပါဆိုလို့ကျွန်တော်ဖတ်ပြချင်တယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါညနေမှာဆိုတော့ရှင်ကျမတို့ဒီအသမကျန်းစာနဲ့အတူပေါ့နော်ဒီမှာကျန်းစာထဲမှာရှိတဲ့ပညာတော်တွေဟာဘလောက်အရေးကြီးကြောင်းသူတို့ကိုလည်းရှောက်ရှင်အပြင်ကျမတို့ဘဝတတမှာဘလို့မျိုးကောင်းကြီးတွေခံစားရမလဲဆိုတော့ကျမတို့ဒီလောက်သွားပြီးဖြစ်တယ်ပြီးတဲ့အခါမှာလည်းဒီခရစ်တော်အသေးခံပြီးနောက်ပိုင်းပညာတော်မလို့ရောဘူးဆိုတဲ့ဒီခရီးရန်ထဲမှာလည်းအဲ့လိုတချို့ယုံကြည်တာတွေရှိတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းကျမတို့အနေနဲ့ဆွေးနွေးသွားတာရှိရပေါ့နော်။ဒီအကြောင်းအရာတွေကိုနည်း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 တောင်းလဲဆိုရင်တော့တနိုင်နဲ့တော့မလောက်ဘူးပေါ့နော်။ဆိုတော့ဒီညနေမှာတော့ကျမတို့ကဘယ်လိုပြောမလဲ။ရေဘူးရအားဖြင့်ဒီသင်ခန်းစာကိုတော့ကျမတို့ဆွေးနွေးသွားပြီးဖြစ်တယ်ပေါ့နော်။ဆိုတော့ဒီညနေမှာဆိုလို့ရှိရင်ကျမတို့ဒီ Cornerstone Connection ဆိုတာကပေါ့နော်။လူငယ်လူရယ်တွေအတွက်အထူးရည်ရွယ်တာဖြစ်တယ်ပေါ့။နော်ဆိုတဲ့ခါကျတော့အခုဒီခေတ်ဒီခင်ချင်းအခါမှာဆိုလို့ရှိရင်လဲစန်းစာကိုအရန်ဖတ်တဲ့လူငယ်လူရွယ်တွေရှိသေးလားတော့မပြောတတ်ဘူးပေါ့နော်အခုကတော့စန်းစာကိုလက်ဝယ်ခိုင်းစမ်းမလို့တော့ဘူးဖုန်းနဲ့ပဲတည်သွားကြမယ်ဆိုတော့လေပေါ့နော်ဆိုတော့ crazy ရဲ့ဒီဆမစန်းစာအုပ်ကိုပေါ့နော်အနေနဲ့ဝင်ခတ်နေပေါ့နော် crazy ရဲ့စန်းစာအုပ်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒါတော့ဒီကနေကြည့်ရမယ်ဆိုလို့ရှိရင်ဘယ်လိုမြင်ရလဲမသိဘူးတော်တော့ old house နေပြီပေါ့နော်အမေရောဖုန်းလိုက်မယ်ဆိုလို့ရှိရင်တော့အချင်းမစတစ်ကာလေးရှိရပေါ့ဒါငယ်ငယ်တုန်းကဆိုတော့ကိုကြိုက်တဲ့စတစ်ကာလေးတွေကတုံးလေးတွေကတ်ထားတယ်ပေါ့နော်ဆိုတော့
ชื่อสามเณรมาแล้วตะเมรอโอฮาวนี่ปะเนาะสรุปอะแท้มาဆိုလို့ရှိရင်လည်းပေါ့เนาะဟာလိုက်လို့ထားရဲ့ဟာလေးတွေအများကြီးရှိရပေါ့เนาะပြီးတော့ဒီကျန်းစာအုပ်အဖုံးကိုပေါ့เนาะခရိုင်မှာဆိုလို့ရှိရင်ကျွန်မရဲ့ကျန်းစာအုပ်ကတော့ဒီပါကွာကုန်ပြီပေါ့เนาะဆိုတော်တော်လေးကိုအိုဟောင်းစုပ်ပြစ်နေပြီပေါ့เนาะဒါပေမဲ့ဒီကျန်းစာအုပ်နဲ့ပေါ့เนาะကျန်းစာအုပ်အစ်စ်အုပ်နဲ့ကျွန်မကိုလဲမလ
เนาะสอดิจ้างซาอ๊อว่าสมมุติชิมะจั่วอะกางซงตะเงินชิงอะกางซงลั่นปะบ่เนาะอะกางซงกางซงแท้ก็อะกางซงแม้บ่เนาะสรอกตึ้มมาย่อบ่เนาะดีโลမျိုးตําบ่เผ็ดลงไม่ย่านได้จ้างซาอ๊อတဲ့တိန်ထားသေးလားပေါ့နော်တောင်းမဟုတ်လဲရှင်လဲဒီတော့စန်းစာအုပ်ကိုဖုန်းနဲ့ပဲအစာထိုးလိုက်ပြီလားပေါ့နော်တကယ်တော့ဖုန်းနဲ့ဖတ်ရတာနဲ့ဒီလိုမျိုးဖတ်ရတဲ့ကလည်းကွာတော့ကွာပေါ့နော်တကယ်စန်းစာအုပ်ကိုနှစ်သက်မြတ်လို့တဲ့သူတွေဆိုတော့ရှင်ပေါ့နော်အတွေ့အကြုံလဲကွာလိမ့်မယ်ပေါ့နော်ဆိုတော့ညနေမှာလည်းအထူးသဖြင့်လူငယ်တွေကိုလည်းအားပေးခြင်းနဲ့ပေါ့နော်ဒီလိုမျိုး physical bible ကိုဖတ်ဖို့ရန်အတွက်ဘယ်လိုပြောမလဲမပြင်းကြီးပါနဲ့ပေါ့နော်ကျမတို့ဖုန်းမှာရှိတဲ့ Bible ပဲအားကိုးတာချက်ပေါ့နော်ကျမတို့အဓိကတော့ပေါ့နော် physical bible လည်းဖတ်မယ်ပြီးတဲ့အခါမှာစာချက်တွေကိုလည်းကျမတို့နှလုံးသားထဲမှာတုံမီးချဖို့ပေါ့နော်အဲ့ဒါကအရေးကြီးဆုံးပဲဖြစ်တယ်ပေါ့နော်ဆိုတော့ကျမတို့တွေအရင်ချိန်တုန်းကလိုမျိုးတော့မှာစာကလောက်ဝယ်ရရှိဖို့ခက်ခဲပြီးဈေးကြီးပြီးရှားပါတဲ့အချိန်အခါပြန်ရောက်လာတဲ့အခါကျလို့ရှိရင်ကျမတို့ရဲ့နှလုံးသားထဲမှာတမကျန်းစာကျန်းချက်လေးတွေတုံ့ပြန်ထားမယ်ဆိုလို့ရှိရင်ပေါ့နော်ကျမတို့နဲ့အတူတမကျန်းစာကအမြဲတမ်းရှိနေမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီညနေမှာဆိုလို့ရှိရင်ကျမတို့အကြောင်းအရာအကုန်လုံးတွေကို cover လို့သွားနိုင်မှလည်းသွားနိုင်လိမ့်မယ်ဒါပေမဲ့လည်းတင်းနေနေပေါ့နော်တမကျန်းစာနဲ့ဒီညနေမှာဆိုလို့ရှိရင်ပညာတော်ပေါ့နော်အကြောင်းအရာကိုတော့နားလဲတင်းတလာတော့နားလဲသွားလိမ့်မယ်လို့ယုံကြည်ပါတယ်။နောက်အပတ်မှာလဲကျမတို့ဆက်လက်ပြီးတော့ပြန်ပြီးတော့တွေ့ဆုံကြရအောင်။နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေနဲ့အတူတူကပြန်ပြီးတော့ပါဝင်ဆွေးနွေးကြဖို့ရန်အတွက်ဖိတ်ခေါ်လိုပါတယ်။ဒီညနေကျမတို့ဆွေးနွေးသွားမယ့်အကြောင်းအရာကတော့ဒီလောက်ပဲပေါ့နော်။နားထောင်ရတဲ့သူတွေရောက်စတဲ့လဲဝိညာဉ်ခွန်အားရရှိနိုင်ကြပါစေ။ကျမတို့အပိတ်ဆုတောင်းဖို့အနေနဲ့ပေါ့နော်။ကျေးဇူးတင်ပြီးတော့အဆက်မမူဝေးဆုတောင်းသက်ကပ်ပေးပါ။ဆရာမမူကြီးစုမတောင်းခဲ့တယ်ကျွန်တော်လာမဲ့ပါတီအချိန်လောက်ဒီထိန်ထက်နေတော့ဆော့တာပေါ့နော်ဆိုတော့ကျွန်တော်တောက်ကြနေဒီအမေရိကန်တောက်ကြနေမြန်မာနိုင်ငံဆိုတော့တောက်ကြညဖြစ်လိမ့်မယ်အဲ့တော့ကျွန်တော်တခါလွင့်ဖို့စီစဉ်ရှိတယ်ပြီးတော့ထုံးစံရှိတဲ့အတိုင်းဥပုံနေမနဲ့ဒါမှမဟုတ်ဥပုံနေညနေဒီအချိန်ဒါနောက်ထပ်တင်ခန်းစာတော့ဖို့ပေါ့နော်ဆိုတော့တင်ခန်းစာတစ်ခုနောက်ကြနေတဲ့အတွက်ကြောင့်ကျွန်တော်အဲ့လိုလုပ်ဖို့စီစဉ်ရှိပါတယ်ဆက်လက်ပြီးတော့ကျွန်တော်ခြေညာသွားပါမယ်ကျေးဇူးတင်ပါတယ်Okay, this is my dinner, so tomorrow is sit down, y'all, no? Kangi bona shi om na te shi nom na cha ra pya, pya ki o jesu miya, ji dinne jesu o cha, da da miro ko koro ye mo miya la do, no ka pa jya ra ko baby, no ka pa jya ra a pya da da miro ko saka pyo re dwe jesu dinne, no ka pa jya ra ko da da miro pa shu ye niya na ma di nye po, pa shu bi ro,ကိုရိုနာမမမမရဲ့ကြည်ပြီးတူးသက်ဆက်ရှင်းနေတာကောင်းနေဖြစ်ပွင့်လာမှာစပစ်တနာတော့မှာပါယနေ့ဒါသမီးတို့တစုကိုရရှင်ဖျားနှုတ်ကပတ်တရားတော့ကိုဝေငါရတော့ခွင့်နဲ့အွန်လိုင်းပေါ်မှာညီရှိရဲ့ညီကိုမမနဲ့တတူမျှဝေနိုင်ရတော့ခွင့်လည်းပေးတဲ့အတွက်လည်းကျေးဇူးတင်နေဆက်လက်ရလာမယ့်တပတ်တာလုံးဒါသမီးတို့ကိုလည်းဆော့ရှော့ပေးချင်အဖြစ်ဒါမဲ့တပတ်တာမှာလည်းတကယ်တော့ကျန်ကျန်မမနဲ့တည်းလေးဆုံတွေ့နိုင်ရတော့ခွင့်နဲ့ကိုရရှင်ဖျားအနုကပတ်တရားတော့ကိုမျှဝေနိုင်ရတော့ခွင့်ပေးပါမည်ကြောင့်ယေရှုခရစ်နာမကွန်ပြည့်တည်းလေးမဆွာဖြစ်တောင်းလျှောက်ပါ၏ပါအာမင်ကျေးဇူးများပါနေအားလုံးကိုကျေးဇူးတင်ပါတယ်ဆရာကြီး